นี่นาดนาโรนี่ณท่องกายะ56ปีลุรอหา96ปีตะเถ่งยาคุณเสชาคุณเนี่ยตะเถ่งยาลาปีเนาะเนี่ยครินเนี่ย2014ปีเนี่ยเสลาบายเสยะตอกจานี่ยาจันจีเยาวไลดีตาจีไลตายาမြို့เนี่ยมัคคณียกွက် 500 ลาบ้าอ๋อมีเยตจองได้ไหนเทฆาตยางะศีลปิอลุโรเมงคลาอจิโอธรรมตะเป็นอภิเษกศีลจิบาโพสวาตธรรมตะเป็นเวยะนี้ญาธรรมดานามัตติโลชิญญาผิดจากกงตอนบัดตอมีบามะอมุตาฤอุญญ์อ๋อดอเมมีเอมีตาสุอมัคคณียกว่ามหุยาลันไลตายาญุเนยังโกได้ดีตาจีกะมัตติศีลจิบา ฤ อเนเนยัมมาเตยะปันทาเจ้าลาจาคุณโตธรรมสุยรอမျိုးรอปกกวะปองตุรอกองโตปองสุญญีญาสิญจิบะปุโซอะตอธรรมตะเป็นเวขอจาอัตตอโคตกะนิเกธรรมปัตตะปาลีรอปาปาวะมาโหราชนอเมขอจาโตมุเกตออนาตะเป็นตะทีจีเยสัพพะทุโกอฉีกาตาสาสินขอจาอัตตอ กาอเลลีส่องไปบาอมีไปต่อเตียรอปริไตปัตติยะกาเลลีส่องไปบาโลอมีไปได้เตียเนี่ยธรรมดานาปิบาเมแต่อย่างเตียเราหมออาจารย์มีมนาจามีเตียเราอย่าไปเส้นผิดต่อมุนต่อพระศีลโกรอญาติเยกุณต่อเตียเราญาติเยกุณต่อ ตังฆาโรญาติโยยกุณณ์ญาติโกติจูภွဲสู่ทาเนี่ยกาฬารอญาติโกยุสโสปูโซภิโรภูญีโรธรรมตะเป็นภွဲบาเมอาลุณโตธรรมสุยโรญาติโกปกวะปองตุรอกองโลกะเลเวละอุณีติจีญัตนาณีติชาทาเตยานาณีติเฉยมาเดลิพงญาติโกไปทาภิโรญีญีตะตันเนี่ยนาจาปูโซจาจาอ๋อ ဘုဒ္ဓလောကိသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဓမ္မောလောကိသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသဂောလောကိ ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံ
ကပ္ပနာတို့ပြင်းတယ်။ဘာတရားလဲ?
กาเลลิส่องปิบาเยบาบาบีปัตตินิปัตตะยาวะบาปานะเปสสติยะราสาปิสสติติปาปังอะทะบาโปปาปานิปัตตินิ Baba Vibhadani Badra Yawa Baba Nabhisadi Yadasa Bhisadi Di Baba Adhaba Bo Baba Nibadadi Bhikkhave Paridali Vachita Chita Vido Yawa Ajyam Yalauta Kala Balo Baba Magamu Agudoka Adhidi Nabhisadi Magam Yogo Mabidi Tawadu Magam Yogo Mabidi Damyakala Palo Baba Bhi Magamu Agudoka Ngo Lonju Dhire Luyo Madine Padara Gaunjo Chanda Yanira Khanza Niyarago Miya Vadi Bhikkhave Paridali Vachita Chita Vido Yadasa Ajyam Akha Naika Baba Magamu Agudoka Adhidi Besadi Ajyobi Va Ajyobi Jengu Yauta Babi Adhatu Akha Nai Baba Magamu Agudoka Lonju Nire Luyo Madhi Bhābhā nī magāntā āgūtāyē ājūtīyā sūrīgō Bhādhādī mīyādī Chaubhādhā kīmphiyā sīngkūrāmyā jītī Āvāsā karunā sītvāhā mītā āpṣyēn Bhīngjārā mūgē bhābhīdhādī Baba Vibhadani Badara Yawa Baba Nabhisadi Pradayi Dikara Bali Go Ponyido Yama Sakhane Pyoye Buddha Sinomya Mechare Sakhati Nakhome Sipare Pradayi Badako Sakhane Nakhome Sire Di Sakhane Nakhome Ponyido Memadu Pyam Pyome Bhābhāpī bhattadī bhattarā yāvā pāpā nāpē sati Nyamālō bhyāyē Chedācita mīdō Makāmu ākūtō kā atihā Acchū mappī devu soyē Tālī ko bhyājī pārē ne? Makāmu ākūtō kā atihā Acchū mappī devu soyē Ludiyauha makaung muregu palau pe piu nene Tu kaujo chanda khanza niyarago miya dide Siena Jabjo me no Cheta cheta mido Makaung mu agudo kan ade diya jumba bedevu soye Ludiyau di makaung mu agudo kanigo palau pe nonchu lo niwe niya do lebe Tu kauza chanda ni rago miya ba dide Shemina Nausaka Boshine Pyaumya Nanayame Chanda Chanda Mido Magamo Agudo Kante Di Ajo Bejengo Yau Lagevi Soye Eri Magamo Rego Lonjo Nire Luyo Mati Tu Biyutare Adai Magamo Ne Sojo Go Pyaan Levi Khaya Rago Miya Ba Bji Siena Magaune agudo ka adega Chobejen yao naeno Eri luyo ma Tupyu thare adai Pyaan biro khaya baare Siena Pomoshi tomae Anna toro piene Shvibhaye anna toro suhe Shvibhaye otoa Dhele maate vio Shvibhaye pauna Aindaya lule di เราคงเบี้ยจินาลีตบบ่ปี่เนาะนัมเบอร์ 1
တော်တော်လည်းပဲကာအသစ်ကကြိုးပေးရင်မရောက်သေးဘူးဆိုရင်အဲ့ဒီဘုဂ်ကမကောင်းတာတွေပြုတ်ပြောစဉ်းစားနေပေမဲ့ကောင်းကျိုးချမ်းသာရနေတာကိုမြင်လဲမြင်ရတယ်သူကိုယ်တိုင်နဲ့ခံစား권ရမနေဘူးပရိသတ်ဒီစကားလေးပြန်ကြည့်ဒီလိုလူတွေလောကမှာညာလားမညာလားနေ့စဉ်ဒီတိုင်းပရိသတ်ရဲ့ကာယကံနဲ့လည်းမကောင်းတာတွေပြုတ်တယ်ဝစီကံနဲ့လည်းမကောင်းတဲ့စကားတွေပြောတယ်မနောကံဆိုတော့ပြောစရာတော့မလိုတော့ဟုတ်တယ်ပေါ့လားအဲ့တော့ဘုန်းကြီးတို့ပြန်ကြည့်လိုက်ဘုန်းကြီးတို့ဆုံနေတာကဩဃာသာဆိုတော့ဘယ်လိုဆိုလဲကာယကံဝစီကံမနောကံတကယ်တော့ပြိတ္တရဲ့ဒါရှေးအစဉ်လာဖြစ်လို့တော့တကယ်တော့ဖြစ်လာတာကဝစီမနောကံဝစီကံကာယကံဒါမျိုးလေးလာတာဟုတ်တယ်မဟုတ်လားဘုန်းကြီးတို့ကိုစီကိုစီပဲစဉ်းစားကြည့်မကောင်းတာကိုပြုတော့မယ်မကောင်းတာကိုပြောတော့မယ်ဆိုရင်အဲ့ဒါကြီးကိုတန်းပြုတ်ပြီးတော့ပြောလိုက်တာလားစိတ်ထဲမှာအရင်ဖြစ်လာဘာကံရလားမနောကံမကောင်းတဲ့မနောကံဤထဲမှာအကုသိုလ်အတွေးတွေတွေးလာပြီဆိုရင်အဲ့ဒီအတွေးကနှုတ်ကနေပြောတတ်ပါတယ်ဝစီကံမြောက်သွားတတ်ပါတယ်မကောင်းတဲ့အတွေးထဲမှာကာယကံဉာဏ်ကြီးနဲ့လှုပ်တော့မယ်လို့သောသွားနေတဲ့စိတ်ဒီအကောင်းတဲ့ပေါ်လိုက်တော့မကောင်းတဲ့ကာယကံကြီးဖြစ်သွားတတ်ပါတယ်။ဒါမဲ့လို့ရှေးအစဉ်လာဆိုတော့ဘုရားကြီးတွေစီတဲ့အတိုင်းကာယကံဝစီကံမနောကံပဲဆိုပါ။ဘုန်းကြီးပြောတာကဘုန်းကြီးတို့အာလုံးဒီနေ့စဉ်နေ့တိုင်းမိမိရဲ့မနောကံကိုပြန်စစ်ကိုယ်စိတ်ကိုကိုယ်စစ်ကြည့်အကုသိုလ်အကြောင်းတွေတွေးတာများတာကုသိုလ်အကြောင်းတွေတွေးတာများတာ။ဟောဗျာဒါဆိုအကုသိုလ်အကြောင်းတွေတွေးပြီဆိုတော့ထွက်လာတဲ့ဇာကကကုသိုလ်ဇာကများလားအကုသိုလ်ဇာကများ။ဩအမှန်ကြီးကုံပြောနေတာ။ထွက်လာတဲ့ဇာကမှာသီးမခံနိုင်တော့ဘာတိရောက်သွားလဲ။ကာယကံမြောက်တိရောက်မသွားဘူးလား။ရောက်သွားတယ်ပရိသတ်ရေလောကထဲမှာအရက်ထဲမှာပြန်ကြည့်မကောင်းတဲ့ကာယကံတွေပြုတ်သွားတယ်မကောင်းတဲ့ဝစီကံတွေပြောလိုက်ပြီဆိုတာဒီအခြေခံဘေကနေတာ။မကောင်းတဲ့မနောကပရိသတ်ရဲ့အမြင်ရသူများပေါ်မှာအနိုင်ရလိုတဲ့စိတ်သူများပေါ်မှာညှင်းဆဲလိုတဲ့စိတ်သူများကိုဗိုလ်ကျလိုတဲ့စိတ်များသည့်အခြေခံသွားလိုက်တာဝစီကံမှာလည်းအယုံညာနေထွက်တတ်တယ်ကာယကံမှာလည်းအလုတ်မဟုတ်တာလေမလုတ်တတ်ဘူးလားအဲတော့လိုင်သာရတော့ဂျာနေနဲ့ဖတ်လိုက်ရှဲကြည့်ဟုတ်လားဟုတ်လားလိုင်သာရတော့ဓာတ်တပင်တို့ကတော့ပရိသတ်ရဲ့စဉ်းစားကြည့်ဝစီကံနဲ့ပြဿနာဖြစ်တာလေကျတို့ကြားနေရတာပဲกายกันမြောက်ဆိုရင်ဟိုးပြီးခဲ့တဲ့6လလောက်ကမှတ်တယ်ဒီဒါပဲပြောနေမို့လားအမေတော်တတ်သွားတဲ့ကောင်လေအေးအဲ့ဒါပြောတာပြောကျင်တာပြိတ္တရေဒီကနေ့ဘာဖြစ်နေလဲဗုဒ္ဓဘာသာဝင်သူတော်စင်နေကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ဘာသာလို့ဆိုပင်ဆိုညာတော်လည်းပဲအဲ့ဒီကံနဲ့ကံရဲ့အကျိုးမှာဘလောက်ပင်ယုံကြည်တယ်ပြောပြောဒီကနေ့အကုသိုလ်ကံကိုလုံးဝမယုံသလိုမျိုးလွန်ကျူးနေတဲ့ပုံကိုယ်တွေပေါ်မလာဘူးလားတခြားတခြားဘာသာကိုမပြောဘူးနော်ကိုယ့်ဘာသာပဲအရင်ကြည့်လိုက်မိမိပြောတဲ့ကုသိုလ်ကံကမိမိရဲ့ကောင်းကျိုးကိုပြန်ခံစားရမယ်မိမိလွန်ကျူးတဲ့မကောင်းတဲ့အကုသိုလ်ကံကလည်းမိမိပြန်ပြီးတော့မကောင်းကျိုးပြန်ခံရမယ်လို့ဘုန်းကြီးတို့ဗုဒ္ဓဘာသာတွေယုံလားမယုံလားယုံမယုံညာတော်လည်းပဲပရိသတ်ရေဒီကနေ့တော်တော်များများသိသောသောပြောတဲ့မနောကအခြေခံနဲ့ညံ့တဲ့အခါဝစီကံစကားရိုင်းနေတဲ့တရားနဲ့တရားဆွဆွဲပုတ်ခတ်ပြောဆိုမနေနိုင်တော့ဒေါသထွက်လာတော့ကာယကံမြောက်လွန်ကျူးလိုက်တာတဲ့တက်ပြန်ပြီဒစိမ့်တက်လိုက်ဆွေမျိုးတက်လိုက်နောက်ဆုံးအမေတောင်တက်တဲ့အစာတသက်ဒီပေါ်မလာဘူးလားပေါ်လာတယ်ဒါဆိုရင်ပြိတ္တေမြတ်စွာဘုရားကဒီမှာစကားလေးမိတတ်တယ်လူတယောက်ကမကောင်းတဲ့အကုသို့ကံအသစ်ကကျိုးမပေးသေးဘူးဆိုရင်ပါတယ်လေသူကောင်းကျိုးချမ်းသာနေတာကိုမြင်ရသေးတယ်မကောင်းတဲ့အကုသိုလ်ကံအသစ်တွေလွန်ကျူးနေပေမဲ့လို့သူချမ်းသာနေတာမမြင်ရဘူးလားဟိုအောင်ဒီနေရာမှာဒုပရိသတ်ပြောပါမယ်ကံအသစ်တွေပါတယ်လေဘယ်လိုကံမျိုးကိုပြောတာအဲ့ဒါကိုစဉ်းစားနေသေးတယ်။ဟောဒါဆိုကံအသစ်မစဉ်းစားနေတော့ကံအဟောင်းနဲ့
ခင်ဗျားတို့ဝိထားတဲ့အင်းကြီးပဲကြည့်ဒီနေ့မှချုပ်လာရင်ခင်ဗျားတို့ဘာပြောလဲဟောဘယ်တော့ချုပ်လာလဲဒီနေ့မှဝယ်ပြီဒီနေ့ချုပ်လာတာငါအင်းကြီးတရားဘာပြောလဲအသေးအဲ့အသေးတော့လူမသိမှဆိုလို့အလူကချင်းချင်းဝယ်တယ်ဆိုရင်အဲကျမဒီသားလေးကနေဒီနေ့မှအမကိုဟာအသေးမမသိမှဆိုပြောတာဟုတ်လားဟုတ်လားအဟောင်းကြတော့ပြည်တယ်ကြွားသေးလား ဟောင်းကြလူတိမှကြလားအဲ့အမရင်တခါနဲ့ဒီအင်းကြီးကမနေ့ကကတည်းကခုနှစ်ထင်းလောက်ရှိတယ်ဟုတ်လားဟုတ်လားကိုကဟောင်းမသိမှာနေ့ကကတည်းကခုနှစ်ထင်းလောက်ရှိတယ်ဟုတ်လားအဲ့တော့ပြောချင်တာကကံအတ္တဆိုတာလက်ရှိပြစ္ဆုတ်ပံဘဝမှာပြုတဲ့ကံပေါ့ဆိုတော့ပြောဒီနေ့မှချုပ်တဲ့အင်းကြီးတွေဘာလို့ခေါ်အေးဒီနေ့ပြုတဲ့ကံဒီပါကံအတ္တရောဟိုဘက်နေ့ကချုပ်ထားတဲ့အင်းကြီးကဘာလို့ခေါ်အရင်တ
ပစ္စုပန်တဲ့တဲ့မှာပြုတဲ့ကံကိုဘာလို့ခေါ်ကံအသိဒီတော့ကံအသိရှိတယ်ဆိုရင်ကံဟောဒါဆိုရင်ဒီဘဝပြုတဲ့ကံကကံအသိဆိုရင်ဟိုဘဝကပြုခဲ့တဲ့ကံသည်ကံအဟောင်းကံအဟောင်းကြတော့ပြိတ္တရဲ့မြင်နိုင်လားသိနိုင်လားကံအသိကြတော့ကိုယ်ပြုတဲ့ကာယကံဝစီကံမနောကံကံအသိနဲ့ကိုယ်တိုင်သိတယ်ကိုယ်တိုင်မြင်တယ်သူများပြုတဲ့ကာယကံဝစီကံမနောကံကံအသိနဲ့ကိုယ်မမြင်ဘူးလားမကြောက်ဘူးလားမသိဘူးလားဟောဒါဆိုရင်ပြိဿယကိုယ်ပြုတဲ့ကံအသိတရားသူများပြုတဲ့ကံအသိတရားဒီဘာကံတွေများတယ်အကုသိုလ်ကံတွေများတယ်အကုသိုလ်ကံတွေများတဲ့အထက်မှာပြိဿယအများကြီးလုံနေတဲ့လူတွေကအများကြီးချမ်းသာနေတာမရှိဘူးလားပြိဿယရှိတယ်တဲ့ကျုပ်တို့ဗုဒ္ဓဘာသာဝင်သူတော်ရှင်တွေကအဲ့ဒီလိုကံကိုယုံကြည်ထားတယ်လို့တခြားတခြားမှာဘာသာတွေမရှိဘူးလားကြည့်သူတို့တခြားတခြားဘာသာတွေမှာဆိုရင်ဘုန်းကြီးတို့ဘာသာနဲ့ဘလောက်ကွာသွားလဲဆိုရင်ဘုန်းကြီးတို့ဗုဒ္ဓဘာသာကကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်သူတို့မှ no ဒါမရှိဘူးဘုန်းကြီးတို့ဗုဒ္ဓသာဗုဒ္ဓဘာသာကမေတ္တာနဲ့ခန္တီဝါဒကိုအခြေခံပြီးတော့ဘာသာတစ်ခုဖြစ်လာတယ်သူတို့မှာမေတ္တာခန္တီအများကြီးနည်းတယ်မရှိသလောက်နည်းတယ်ဘုန်းကြီးတို့ဗုဒ္ဓဘာသာကပါဏာတိဘာသာသူ့အတ္တပတ္တနဲ့အာရိဏရဏမခိုးနဲ့အာကာမိသူဝိသရာအိယမမနဲ့ဘုဒ္ဓဝါဒမလိမ့်နဲ့သူရာမေရမတောင့်နဲ့လို့ကံ၅ပါးလို့ခေါ်တဲ့၅ပါးသီလကိုအခြေခံစောင့်စည်းရာကျင့်ဝတ်သိက္ခာပြည့်နဲ့ကျင့်ပေမဲ့လို့သူတို့မှာပြိတ္တရေသူ့အသက်ကိုတမ်းမှလောလောလတ်လတ်ပဲမနေတနေမတတ်ကြအောင်သူ့အသက်ကိုတမ်းမှပြိတ္တရေသူတို့ဘုရားကရှင်းတဲ့ကုသိုလ်ရတယ်ဆိုရင်အဲ့ဒါယုံကြည်တာတော့ပြိတ္တရေလုပ်နေတာလည်းမရှိဘူးလားဒါဘုန်းကြီးကသူများဘာသာကိုပြောတာမဟုတ်နော်ကံရဲ့သဘောကိုပြောချင်တာဘုန်းကြီးတို့ကသူ့အသက်တန်ရင်ငရဲကြည့်တဲ့အပေကြားလိမ့်မယ်လို့ပြောသူတို့ကသူ့အသက်တန်ရင်ကုသိုလ်ရတယ်နောက်ဆုံးဘလောက်ဒီလူတယောက်ကိုခေါင်းဖြတ်တတ်ဖို့တော့ဝန်မနေဘူးလူတယောက်ကိုတဲ့ငါတို့ဘုရားကိုသူ့ကိုမယုံကြည်ဘူးသူတို့ဘုရားကိုမယုံကြည်ဘူးဆိုရင်တတ်နိုင်ရင်အောင်မယ်ဘုရားအလိုကြကုသိုလ်တော်ရတယ်ခေကြောက်စရာမကောင်းဘူးဒီကနေ့အဲ့ဒီယောဂဆိုကြီးကပရိသတ်ရဲ့ကဘာမှာတွန်းမိုးတွန်းမိုးလို့လာလိုက်တာအင်းအားကောင်းလာတော့ဘုန်းကြီးတို့ကကံကံရဲ့အကျိုးကိုယုံကြည်တယ်လို့ဆိုပေမဲ့လို့အဲ့ဒီပုံကိုရပရိသတ်ရဲ့ကဘာမှာချမ်းသာနေတာများလားဆင်းရဲတာများမြန်မာနိုင်ငံမှာရှိနေတဲ့အဲ့ဒီပုံကိုရဆင်းရဲတာမလားချမ်းသာတာလဲသို့တော်ပြိဿယကံအသိကိုကြည့်နိုင်တော့အကုသိုလ်ကံများလားကုသိုလ်ကံများအဲအဲ့ကြတော့လေပြိဿယကိုဘာသာလဲဝတ္တဝါဒသူ့ဘာသာလဲအီစီကလီလေးလာလို့ပြီဆိုရင်အင်းဟုတ်တော့ဟုတ်တယ်နော်ဒုဗုဒ္ဓဘာသာတရားကုသိုလ်ကံချမ်းသာပြောဘုရားရှိခိုးလဲဘာမှချမ်းသာပါဘူးတို့ကဒီလိုတတ်နေမြဲချမ်းသာရင်တော့မထူးပါဘူးရဲ့ယူလိုက်တော့မှပဲဟလာဦးလေလေပါသွားမှာဆိုလို့ကံကိုမျက်စိလည်သွားမှာဆိုလို့ပြောတာသဘောပေါက်လားအေးဒါကြောင့်ပြိဿယဒီကနေ့မြင်နေရတာဒီဒီမြန်မာကနေတကမာလုံးမှာပြိဿယအဲ့ဒီကံအသိအကုသိုလ်ကံတွေကိုတိရစ္ဆာန်ကိုမကလူကိုမခေါင်းဖြတ်တတ်တတ်တာကြက်တကောင်ငှက်တကောင်လို့တက်ရဲပြီမဲလို့ချမ်းသာနေတာကြည့်ပြီးတော့လူငယ်တွေတချို့လူကြီးတွေတချို့အတူတူကြောင်းတောင်းဗုဒ္ဓဘာသာတွေပရိသတ်ရဲ့မျက်စိလည်ပြီးတော့ဟာဟုတ်ပါမလားလို့ဖရာတရားကိုတန်တရားဝင်มาဆိုလို့အဲ့တော့ဘုန်းကြီးပြောနေတာအဲ့ဒီကံဒီဘာကံလို့ခေါ်
Agudo kan atilu khori. Dika nga acu biji mayau tilu. Beritai kuyu gauza. Demonde, nama tu demonde, lu demonde bu, nak demonde lah, ya, hala, kau dah dah doja ni, hala, itu jadi, ada lagi bu, yesi lema sulu, hala, kaya, di bawah jure kan adeka, aku do kan adeka, acu mabidi jibu soyene, aku do lagi bu, biu biu senza biro, nonju niwe me, eri bogo chanda lagu, mia di di, hala bi, di bawah jure aku do kan adeka, acu biji yau la bi soyene. Eri bogo, bena nini, belo pompo, kadega ale nabi soeno, kopiure dai biambido makanya uda. Kaya re, oya aku di lo diari betok dah ni. Tumya bada ole, mati kaje mu, mabuka je mu, dah dalau don naise biawa mabo. Biawa jina ko bada re, ko akang kaya jo, yungi de bada, ko akang kaya jo, yungi de bada mabu. Ko baka ni biawa izi kene, minu biya le. Aku doa, kau nyobi, mabuk kau nyobi, sunyi. Tuli di luar nuna, bapa mampir buli. Mimin le dah bo, mimin senaji bo. Zaria le pura pada kah, yang down down, kuala izi kelilil lo, lo lagi. Mimu ngalat helu si, dah do, cina mawa, mimin siya mabu bahu do. Aja dah, hodo hoda be, dia ba ne, guna me, hala. Aja biar jina, alle malah di luar, biar. Nabi, begawe berita lewat cinta cinta mido, yadasa ajian kanaika, kama magamu aku doka ati di besadi ajubi, wa ajubi jengu yaulawabi, adha dua kanai babo, baba magamu aku doko biudo, lonju dato duyuk madi, baba ni magau ne sujud dia lego, pada di niya babi, wa Mimi jure ada yang lain, bisa kaya babi hilang. Di sini kebahagiaan biasa pun dah. Jemaah dengan lain daya jangan lihat dua mani ni. Kau dengan dia cina lihat dua dua kiri mani ni. Hala. Aku abang lupa jemaah. Jemaah dengan masjid lihat jalan agama luar ni. Kau dengan dia hawa dua dua kiri. Tumya dengan semua jiwu. Amli kau dengan dia mah. Musa ubri li bobo juza ni. Poi ni mah hilai dah, biolai dah. Dengan itu mah le tunggal. Jalan dia tunggal ni. Yang siapa sih? Hoba mah beri day, lu asyik lele, tak ada o biyo ba yang jauhi, kau pihon itu, pih lu kui itu mama mau pihon. Juga sendiri, turu besar deh, bahnya ngontah lu deh, hala. Oh, aduh bah, ngontah, bahnya biyo miao ni, hala. Eh, beri day, eh ramai, alai yau na bisu, awiji macin eh, sada husi. Ngerek lidi tiji madi me, poyo ajuwe, poyo out dosen lau, ada dosen lau di duri madi ula. Abiye, abiye, bapa macam, sejak macam, biar kan, kan, time je terlai, terlai. Asalnya usai lo, kerana biru, kerana bapa ni dah, agono terlai je lah re, kau ni. Tak kau lo, madu malu lo macam, tiga yang biru lo, dunia dah dah hoya lah. Kau nombor kau pada kau biar dah dah beri dah, kui di wat di, madu ya ula. Edo beri dah, biar je naga. Aku tu kan, antika, alle nabi soye, tu beri dah. छांदा नहीं रहा रे द्वार मजीने अल्लाह क्या द्वारे जुड़े हो चिलाए लूटे दिया डाला कोई देवा दे दिया ना ऐ डाबे डाजा अल्लाह मलादे लो पमोडिया उपलो ना में बीना का अल्लाह ली सांबीवा डोया अच्छे मजीवा ने हला का अल्लाह स्वाम जीवला ऐ ऐ डाका कबाऊ जो ना यमाने गमा बियो आ Oh, mana hua surau surau itu cendol, mabiojin lo cini dah cawi dia lah, hala, allai cendol, hala. Jemaah ni kama cipet saja, di dalam mana? Kesal saja beri dah, dah itu, dah itu beri dah, ni sah lah le, luri. Nau sun cina, masalah kita kau sah ni, perlu sah dengar, perlu dengar mana mesti dah. Hanya mana? Perlu beri ni yang lain yang lo bumi ni lah, tau barai biob biob, luri yang beri dah. Bawa dekho niya da khanali maame. Ti dwaare je ma kuta maengo lurenga ni bido. Mito ne to bido. Chibo lo jyon dwaare tamayin soye. Kao maame na. Masala ko nabi. Nawa da khe. Palo di dwaare. Palo di dwaare maana madiyo. Yujao mujao ne. Di mazao na. Phaya le manja. Ponyi le manja. Golo. Naba khe.
ပရိသတ်ရေဒီတော့မသိသေးဘူးသို့ရောပရိသတ်ရေလူပုံလည်းထွက်ရဲ့လေဘာလုပ်မလဲပရိသတ်ရေလိုင်းသားရာကမှဘာမှစားစရာမရှိတဲ့လူကပရိသတ်ရေခြေလေးတစ်ခါလောက်ပေါ့ရင်ကော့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 နဲ့ဝါစားတဲ့နဲ့ရွှေကုံသွားမလားရာသမဏယုံသွားမလားသွားနိုင်သေးတယ်ခင်ဗျားတို့ဟိုမှာဒေါ်လာလေးအပုံလိုက်စားရွှေပုံကြီးပေါ်မှာထိုင်မယ်လို့ခုဘက်လည်းမကြည့်ရင်ဒီဘက်လည်းမကြည့်ဟာလာကြောက်ကြည့်ရင်ကြောက်ကြည့်ပြုံးနေပဲပြန်နေရတယ်ဘာလုပ်မလဲဘဝတူတူလေးဟုတ်တယ်မလားအဲ့ရောက်ပရိသတ်ရေခင်ဗျားတို့ဘာမှမဖြစ်နဲ့ဘာစောင့်မလဲကာလေလေးစောင့်ပေးပါတဲ့အကုသို့ကအလှဲ့မရောက်သေးရင်ကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဟုတ်တယ်လို့ထင်ရတာပါပဲကံအလှဲ့တစ်ချက်လာပြီဆိုတော့တသက်လုံးသူများကိုလက်ညှိုးညွှန်အားရေးဖြစ်ပြီးတော့လာလားမင်းကျန်လေလာလားလာလားဟာငါတိုက်စောင့်ခြင်းနဲ့ငါချံပါလို့ညာအကုန်လုံးခိုင်းတာတည်းများဘယ်သူမှပြန်မတော်အောင်သူကသူပဲပြန်ပေးဟောပြန်ပေးဟောမင်းခြေထဲဝင်ဟာလားပြန်ဝင်ရတာပဲသူတို့အချင်းချင်းမလဲထွက်နေတာဟုတ်လားကံအိုင်းသားတွေပတ်လဲနေတာဒါကြောင့်ညင်အောင်ကြည့်ပါညင်အောင်ကြည့်ဆိုတာသူတို့ကိုရီဖို့ခင်ဗျားတို့ကြည်ခိုင်းတာမဟုတ်ဩဒါဆိုရင်ငါတို့လည်းပဲအဲ့ဒီအကုသို့ကံအသစ်တွေသာအမြဲတမ်းဒီလိုသာလွန်ကျူးနေရင်အကျိုးမပေးသေးခင်တော့ငါတို့ကိုယ့်ကိုယ်ကိုဟုတ်တယ်ထင်ရတာပေါ့ပြန်တွေးဖို့မလိုဘူးလားဟုတ်ပါရဲ့ခင်ဗျာတကယ်နဲ့ပြိတ္တိုင်အမှန်တမ်းဝန်ခံကြည့်တစ်ခါတခါမှမလီဘာမှမဖြစ်ပါဘူးသူတို့ဖခင်တွေရှိကိုတရားတွေတိုင်းတော့ဘာဖြစ်လို့လို့ဒုနဲ့ဒီလိုလို့ဖြစ်တာပဲဒါမျိုးမရှိဘူးလားကံအသိကမလာသေးတာကိုဘဝင်မြင့်မနေနဲ့အလှဲ့ကြလာပြီဆိုရင်သူတို့ကမှပြိတ္တရဲ့အကြတတ်တာဝင်ခင်ဗျားတို့ဘာမှမရှိတယ်လို့ခွေးကြဝါကြကြမှာဟာအားကြောင့်ပြိတ္တရဲ့ကံအသိကိုအထင်မသေးပါနဲ့ကံအဟောင်းနဲ့ကံအသိပေါင်းပြီးတဲ့တတိကြရင်ပြိတ္တရဲ့သူများကိုခုတ်ခွစီးလာတဲ့လူတွေခဏအောင်မှပြန်ပြီးတော့မှောက်ရက်ပက်လက်တရားတတ်ပါလေဟုတ်လားဒီကနေ့ကြည့်လိုက်လေပရိသတ်ရေခေါင်းလေးဖြတ်ပြလိုက်တာခေါင်းလေးနှလုံးသုံးလုံးပဲကုန်နေတယ်အရင်တော့အဲ့ဒီနိုင်ငံနေပုံမလဲလဲပြောလို့ရပါတယ်ဒါမြန်မာနိုင်ငံမထိပါဘူးအမေရိကန်တို့အင်္ဂလန်တို့ဟိုးရခိုင်ပြည်နယ်မှာဖြစ်တာကဒီညာဖြစ်တယ်နောက်တနေ့မနေ့ပဲရှိသေးတယ်အင်္ဂလန်ကောက်ကွက်လိုက်ပြီအာဒေါလာလူနေစုလေးကိုဒါနိုင်ငံကြီးဒီလိုမလုပ်သင့်ပါဘူးဒါအေးအေးယူသင့်ပါလေဖြစ်တာညတော့ညမှဖြစ်တာမြန်မာနိုင်ငံတော့အကုန်ပတိသေးသူတို့ကကန့်ကွက်စာပို့နေပြီပြီးလဲပြီးတော့အချက်မရှိသူတို့မှားသွားပါလေမှားတာကအဲ့တုန်းကလည်းမှားတယ်လို့အခုလည်းပြည်သက်ကြည့်သူတို့နိုင်ငံသားတယောက်လည်းခေါင်းဖြတ်ခံလဲရရောဩကျုပ်ကလေငရေကြီးကြီးလိုက်တာအေးသူတို့နိုင်ငံသားတယောက်ခေါင်းဖြတ်တဲ့အခါကျတော့မကောင်းမှန်းသိတာတော်သေးတာဘောလို့ခေါင်းဖြတ်လို့ဟုတ်လားပရိသတ်ရဲ့အဲ့ဒါပဲဒါကြောင့်အဲ့ဒါမှချီးကျူးစရာကောင်းတာသူတို့နိုင်ငံသားမတိခင်တော့ကမြန်မာနိုင်ငံမှာဖြစ်တဲ့သေးသေးလေးကိုတကမာလုံးပြီးအောင်ငွေလိုက်တာကြောက်စရာကောင်းလိုက်တာသူတို့နိုင်ငံသားတယောက်လည်းပရိသတ်ခေါင်းဖြတ်ခံရအခုကျတော့တိုင်းတိုင်းတိုင်းနဲ့အပွားဆောင်အောက်ကဆောင်လည်းမဆောင်ဘူးလားဒါပဲလူမျိုးရေးစိတ်ထက်ဆိုတာအဲ့ဒါပဲဘာသာရေးစိတ်ထက်ဆိုတာအဲ့ဒါပဲကိုယ်အမျိုးထင်ကိုယ်ဘာသာထင်ဆက်ဆက်တိမခံနာတတ်ရတယ်သူတို့မပါဘူးဟုတ်တယ်မလားစောစောကပြောနေတာသူတို့အမျိုးမှမဟုတ်ဘဲနဲ့ကျွတ်တို့အမျိုးထိနေတာဟုတ်ကျွတ်တို့အမျိုးထိတော့သူတို့ကဝင်တိုက်ပြီးတာပေါ့ပြောအပ်ရှိတာပေါ့အခုသူတို့အမျိုးလည်းထိရောတယောက်ထိတာတော့ခံလာအေးအဲ့တော့ကလေကျွတ်တို့အမျိုးတွေအချင်းချင်းထိတော့ကျွတ်တို့ရှီကမျိုးမစစ်မိမစစ်ဖမ်းမစစ်တည်းသူတို့ ਨੇ ရောပြီးတော့អော်တာအခုကြတော့ပြိတယ်သူတို့အမျိုးထိလို့သူတို့မျိုးပြစ်တဲ့ကတည်းကပါစတဲ့ဘန်ကုန်ထမ်းမှမသိဘူးဘုမအဲ့ဒါကိုပြောတာဘုံဘွားထင်ပါလေတမယာတိဖြစ်မှာပါလို့တမယာတိကြည့်တော့ဘယ်တော့မှလုံးဝမရဟုတ်လားအဲ့ဒါပဲပရိသတ်ရေဒါကြောင့်ဘုန်းကြီးပြောခြင်းတာအလုံးသူတို့တွေဘာတွေလုံးလို့ဘာတွေပြောပြောဘာတွေဖြစ်နေနေတို့အလုံးဒီပစ္စုပန်အကုသို့ကံအတ္တတွေကိုဒီကလေးကအစနင်းအောင်ကြိုးစားရမှာလားတိုးအောင်ကြိုးစားမှာနင်းအောင်ကြိုးစားပါတဲ့ကံအတ္တမလာသေးလို့အကျိုးမပေးသေးလို့ဟုတ်တယ်မထင်ပါနဲ့တချိန်လာပြီဆိုရင်ကိုယ်လည်းမခံရဘူးလားခံရမှာပဲဒါလေးကိုပြောချင်တာပါနောက်တစ်ခုရသော်ဗျာရှင်သာချက်သမီးတို့ကုသိုလ်ကံရဲ့အသည့်ဟာလေဒီတိုင်းပါပဲလူသားတယောက်ဒီကုသိုလ်ကံအသည့်ကကောင်းကျိုးမပေးသေးဘူးဆိုရင်ပရိသတ်ရဲ့ကောင်းကျိုးပေးခြင်းကိုမရောက်လာသေးဘူးဆိုရင်နဲ့အဲ့ဒီပုဂ္ဂိုလ်ဒါနတွေသီလတွေဘာဝနာကုသိုလ်ကောင်းမှုတွေပြုရင်ပြုနေကြတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ကျမ်းမာရေးညံ့တာမြင်ရတတ်တယ်လူမှုရေးတွေကြားတာမြင်ရတတ်တယ်စီးပွားရေးတွေကုန်ခန်းသွားတာကိုလည်းမြင်ရပါသေးတယ်။ဒါရောမရှိဘူးလား။ကုသိုလ်ကံဤဒါနသီလဘာဝနာတွေပြုပင်ပြုနေ냐တော့လည်းပဲတဲ့။အဲ့ဒီပြစ္ဆုတ်ပံကုသိုလ်ကံအတိတ်က
kau jauh mabih dia usai lembri dah. Jodoh alu asim mabih dari mabih awal, majaya awal. Abianah me, tiga tu kan tiga, jauh biji yaubi soina lembri dah. Mati malah om bawa dekuk piang ni tuana, chanda tuana, awi di majine, kau lain dah yang mana hilul lumiuri mian masih. Si deh, lembri dah, biaya na, enam mabih. Kudu kamale ka ate acu mabi dibu soyeno si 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 ne tikan biro sambo belu la. Cila, poino borabada miati. Aku tu ka ate di miare lo sodo lembe. Kebawasih de badarai lumiurai ne cing. Borabada ringgewe de cing. Tadi lo de cing. Mai mere cing ni dia mabe. Aku tu kamu. Tersayang memang lonjutan dalam ya bari. Tapi ini, loga ati ini mienlawi, cielawi, dhamma ati ini mienjielawi, soena. Ayuh ini ya lawi ini ya, boleh baca wen dia tu. Lize law jauh lawi soalnya, si ledi nunya ni berjauh muda. Ini memang jauh ni luar beri dari dia mah lingaya atau si si mampu. Mac dia mah kuasa ngaya kan, nampak kuasa ni ya kan, nampak ada beri dari kudoba mah pamalau. Yakwadega lumuye kisari ma tu bala dade Yakwadega dana gaumu alukhan kisari ma bala dade Ubotilari ma bala dade Bhavanatiyari kuala dhapare Kyo jina ka? Bhoda bada wain duro se ne jaro Atta ne atti ne Ayue achengkari chiyen nabi soyen Kudoka ne agudoka atte Bhekanga miyala Kudoka atte ka miyala re Tajar-tajar badari jadu, jauh siapa kau na, atinya ye nabi, ha loga ma anaya nabi, bisi oza chana nabi, adanya ye nabi. Tajar badawo nikko phone, berita ini, yongnya ne, sejane, luni dari besi de, berita ini, loga tadana kau jua, alam neula. Nere, ira bonyi biaje naga, ngaru aku duri lude, dia le darabe, si kau le darabe, luna indah le lurabe, ubo le saunabe, hita sule tuanabe. Bapilo dulu muri jaro, dulu jaro. Bapilo macam dah naya dale lo, sejauh mana kopiu de kango, piang biru tandaya mahu mana, berita ini kudoka atika acu mabi debu soye, macam yang mana? Soya bari, soye ne berita ini godok thay soalu romiau, kambing kau, kau ni dia berita ini selat susang cuza buat malu. Lure, punya babi lo dah objoran ni so, dega dia juga objoran. Tua beri dah hoki ka, cheki ka, nongai deh ni nasi nasi nene lauka. Turun jom malay sada beri dah punya ni lembaya ini yeda so, nama ji yeda kawadi ti deh yeda ini si deh. Tua beri dah tu gogo si ka jaga, turun leh chana leh swiza ni be. Beri dah swiza ni, oh lida ni dia ini berdua bocah naja. Ada apa? Atau si dia luar, atau dia mau dia, dia tuji macam macam entah tuji na. Atau macam dia luar, ini lecung kita mana zanya zanya itu. Ada apa ini? Sudah itu, canda jenis ini ni ada. Cetu, cetu apa ini? Aikengan ada dalulu, nalulu, poi ni apa bawa? Ha, apa ini? Aik mahu dance, so, ha, apa ini? Takkan takkan lau do, kau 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 tuai, mai mama bo, mana mo? Ha, poni bilu bawa dah. Beri dah, dekah, dekjen ni bawa lagi. Abu mau dibiar balu biar mana? Kua kui ni dua dah ni. Iku angah dijauh ini sah. Dibiar lama abu mau dibiar nampak lima sah tu. Kua dua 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 agam biar ni dah. Beri dah dia mau dia ada bawa mah mana? Beri dah, agu biar noyen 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 noyen. Nasib jauh jauh gaya pun. Siapa bama asyik biar? Nasib suri dong ni, minat suri dong ni juga. Nanti di tempat ni, nasib mah betah. Nanti biar dia sekarang, oh, kau ini dunia aku buka dah mau. Nasib mah betah tu. Perita, biar mabih macam mana orang ini, hoale biar mabih lo, pemohon debi lo sih, heka, hati di dini dah, main balu ni dah ni, eh dah ni, nampak perita, siwa ini kau yo, ah, minori, injia, hatan, minu ini caw apa sih ni, piao ni mah, tanda nak lu ni mah, minu bawa piao mah, so, perita, ke bela ujau ni ni, lu deh, lu dah saju ni lebi yo, punya, ya, dah lungan tu boleh, lu dah bawa biro minu ni lu ya dah, minu biro biro. Turu balu ni tu, main cipan tuan, cipan tuan main canda lagi tu, cipan tuan lalu tobi ni dah, ini tu dia ni.
အဲ့ကြောင့်ပြောရမယ်ပရိသတ်အခုချိန်မှာတော့တောင်တောင်ပြက်တက်တက်ပြောင်းဟုတ်လားဘာမှမရှိတော့တဲ့အခါကျတော့ပြန်လဲလာတယ်ဟောဘုန်းကြီးကဘာမှတော့အဖတ်မလို့တော့ဘာပြောတယ်မှလည်းမလီဘုန်းကြီးဆိုရင်တော်ပြီဘယ်ဘုန်းကြီးမှအယုံကြည်မရှိတော့ဘူးအဲ့တော့ဘုန်းကြီးကပြောတယ်မင်းလိုလူဆိုရင်တနာတယ်လို့မင်းလိုလူယုံကြည်တော့ငါတို့လိုဘုန်းကြီးကဘာလို့လို့ရမှာအစားတွေကဖျားရှိတယ်တရားစစ်ရှိတယ်တန်ခါစစ်ရှိတယ်သာသနာမှာပရိယတ်ဤစာရီသင်ပฏิပတ်တိတရားတွေအားထုတ်နေတဲ့တန်ဃာတွေအများကြီးရှိပြီးတော့မင်းလောဘနဲ့မင်းဓာတ်လုံလုံနဲ့လုံလုံနဲ့သွားလုံပြီးတော့မင်းကိုတန်ဃာကစော်သားတာမို့ဓာတ်ကနတ်ကလှုပ်ထိလိုက်တာမင်းအမေခံရင်လို့ခံတာမင်းအမေတန်ဃာပူစိမ့်ပြီးမလှုပ်ချင်နေပေါ်လို့မင်းအမေဘာသာစွန့်နေရင်စွန့်ပေါ်လို့တနာတယ်လို့အဲ့ကြတော့မှပရိသတ်ဤနောင်တရလာပြီးတော့အခုရောဒီရောမှားသွားတယ်ဗျာတပိတော့တရားထိုင်မှာမယ်အခုတော့တရားလေးတော့ထိုင်နေပါပရိသတ်ဤတရားထိုင်တဲ့အချိန်မှာဘာမှမရှိတော့ဘာတောင်းစင်တပည့်တော်ဘုံဘုံကြောင့်မှသင်္ကန်းဝတ်ပြီးတော့အပြီးနေခြင်းပြီး sorry ပဲလို့ငါကြောင့်မှတော်တော်မထားဘူးလို့ငါကိုယ်တိုင်ကမိုးချိုးပစ္စည်းလူမျိုးအစင်းဟုတ်လားအဲ့တော့ပရိသတ်ကြီးပြောချင်တာကအစတဲ့ကဖျားစစ်တရားစစ်တန်ဃာစစ်ရှိရတဲ့နဲ့ကိုယ့်ဟာကိုယ်လောဘနဲ့ဓာတ်နဲ့နတ်နဲ့ပေါင်းလာပြီးတော့အစင်မပြေမှဖျားစော်ကတရားစော်ကတန်ဃာစော်ကမရှိဘူးလားရှိတယ်ပရိသတ်ကြီးဒါကြောင့်ကိုယ့်ရဲ့ကံကိုတန်တရားမဖြစ်ပါစေနဲ့ကိုယ်လုတ်တဲ့အလုတ်ကိုပြန်ဆန်းစစ်အာဒီဒီရဝါဒနီးစနစ်နဲ့လုံနေတာဟုတ်ရဲ့လားလို့ပြန်ဆန်းစစ်ဖို့မလိုဘူးလားတကယ်သာလုံနေတကယ်သာကုသိုလ်ကံမှန်ရင်ဒီကုသိုလ်ကံများသည်လည်းစွရင်းစွရင်းနဲ့ကံအတိတ်ကအကျိုးပေးခြင်းရောက်လာပြီအတိတ်ကအကုသိုလ်ကံကလည်းကုန်ပြီအတိတ်ကကုသိုလ်ကံကလည်းပေးပြီဆိုတဲ့အခါကျတော့ပြောင်းလဲသွားတဲ့ဘဝများသည်မရှိဘူးလားရှိပါတယ်ဒါကြောင့်ပရိသတ်ကြီးပြောချင်တာကတော့ကုသိုလ်ကံအလှမရောက်သေးရင်လည်းပဲအိုးငါအလှလာမှာပေါ့လို့ကုသိုလ်ကံကိုပြုရင်းနဲ့ကံအလှလေးကိုတီးခံဆောင်မှာအကုသိုလ်ကံအလှသူများတွေမရောက်သေးရင်လည်းပဲမေတ္တာတွေနဲ့ပို့မနေနဲ့ဒေါသတွေနဲ့ဖြစ်မနေနဲ့ဒင်းတို့ဘလောက်ဘာတွေပြောလို့ဘလို့လုံလုံတနေ့ဘသူမှမတရားဘူးဒင်းတို့ကိုယ်တိုင်ပဲအချင်းချင်းပြန်ဆော်နေကြပြီလို့စိတ်ထဲမှာလေနည်းနည်းလေးငြေကြီးခံပြီးကျဉ်းတာလေဟုတ်လားယောဂတော်ကအဲ့လိုကိုငြေကြီးနေတာခန္တော်လို့ဖះဟောတဲ့တရားငါတို့လည်းဗမာလုံးလို့မရဘူးတစ်ချိန်တော့ဟုတ်တယ်ထင်ခဲ့တာအခုမင်းတို့ကြားနေရသွားပြီးတဆွေးဆောတော့ဟိုကဆော်ပြီပေါ့ကြည့်ပြီးရင်လေအာတပိတ္တာအဝိရဟောတို့တခုမှမပေါ့ချောက်ပေါ့ကိုတွင်ကိုကောင်းတော့ကောင်းတော့လားငရေကြီးကြီးလိုက်တာတကယ်ပဲတကယ်ငရေကြီးတာပါအမှန်နဲ့ဝန်ခံတာပါဟုတ်လားပြောကျင်တာကတော့ကံအလှဲ့ဆိုတာလာပါလေရှင်းပြီလားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ယာဝအခြင်းမြတ်လောက်သောကာလပတ်လုံးဘာပံမကောင်းကိုအကုသောကံသည်သည်နဘိသတိမကောင်းကျိုးကိုမပေးသည်တာဝါထိုမြတ်လောက်မကောင်းကျိုးကိုမပေးသည်သမျှကာလပတ်လုံးဘာပေါ်ပြီးမကောင်းမှုအကုသောကံကိုအမြဲတမ်းလွန်ကျူးနေတဲ့လူယုံပါသည်လည်းပင်ဘဒ္ဒရာနီကောင်းကျိုးချမ်းသာခံစားနေရတာကိုပတ္တတိမြင်ရပါသည်ဤနားလည်ပြီလားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ယာဝအခြင်းများလောက်သောယထာအခြင်းအခါကာလ၌ဘာပံမကောင်းမှုအကုသိုလ်ကံသည်သည်ပိစ္ဆတိမကောင်းကျိုးကိုပြီးခြင်းရောက်လာပါပြီ။အထထိုကဲ့သို့မကောင်းကျိုးကိုပြီးခြင်းရောက်ရအခြင်းအခါကာလ၌ဘာပေါ်မကောင်းမှုအကုသိုလ်ကံကိုနိစ္စနေတိုင်းလွန်ကျူးခဲ့တဲ့ထိုလူယုံမာသည်ဘာပါဒီမကောင်းမှုအကုသိုလ်ကံရဲ့ဆိုကြတရားများကိုပတ္တိမြင်ရပါ၏။ဝါသူပြုခဲ့တဲ့အတိုင်းမကောင်းတဲ့ဆိုကြကိုပြန်လဲ၍ခံစားရပါပြီ။ဣတိသောဘဂဝါဘုရော၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြီးသည်အောဇာကရုဏာရှိသောအမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပေသတည်း။ဒါတည်းသဘောပေါက်လားဒါကြောင့်သူများတွေဘာတွေလွန်ကျူးနေနေဗုဒ္ဓဘာသာတို့ရဲ့ကံကံရဲ့ကျိုးယုံကြည်တဲ့သဘောတရားလေးအတိုင်းကိုယ့်ရဲ့အကုသိုလ်ကံကိုအထင်သေးပြီးတော့ဆက်မလုပ်ပါနဲ့နင်းနဲ့သမျှနင်းအောင်ကြိုးစားပါကိုယ့်ရဲ့ကုသိုလ်ကံကိုလည်းအထင်သေးပြီးတော့လျှော့မပစ်ပါနဲ့အချိန်တန်ရင်ပြန်ပြီးတော့စံစားရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီတရားကိုဘယ်သူဟောတာမြတ်စွာဘုရားဟောတာနော်ဘသူဟောတာလဲအေးမြတ်စွာဘုရားဟောတာလည်းပဲဘသူအကြောင်းပြုပြီးတော့ဟောတာလဲဆိုရင်တို့အလုံးနားယင်နေတဲ့
အနာတပိန်တထေးကြီးကိုအကြောင်းပြုပြီးတော့ဟောတာဣဒ္ဓိပြောဘသူကိုဘာကြောင့်အနာတပိန်တထေးကြီးကိုအကြောင်းပြုပြီးတော့ဟောတာလဲကဲအနာတပိန်တထေးလို့ပြောလိုက်ပြီဆိုရင်ကဒုပရိသတ်သီလမသီလသမန်ပုထုဇဉ်လားသောတာပန်လားသမန်တကာလားဘုရားကျောင်းတကာလားဟိဘုရားရှင်ရဲ့ကျောင်းတကာသမန်ပုဂ္ဂိုလ်မဟုတ်ဘူးသောတာပန်အရိယာပုဂ္ဂိုလ်ကြီးကြီးသောတာပန်အရိယာကျောင်းတကာကြီးအနေနဲ့နေ့စဉ်နေ့တိုင်းပြိဿယဘုရားကျောင်းကိုသွားအာယုံနေ့နေ့ညနေ့သုံးချိန်လုံးသွားပြီးတော့ဒါနကုသိုလ်နဲ့နေ့တိုင်းပြုသီလကုသိုလ်နဲ့နေ့တိုင်းစောင့်တည်ဘာဝနာတရားနဲ့နေ့တိုင်းပွားပြီးတော့ဒီလိုနေတာတို့ပြိဿနဲ့မတူဘူးလားဘာကြီးလဲဘုံဘုံပြောတာရည်တံပါလို့လားတပိတော်တို့လည်းမအောင်မြင်ကြောင်းတဲ့ကြီးကိုမနဲ့အာယုံဆိုရင်လာပါတယ်ဖေယားဘာလာလောက်တာလဲပန်းလာကောက်တာနေ့လေဆိုရင်လည်းလာပါတယ်ဖေယားတက္ကမကြီးဘာလာလောက်တာလဲသုံးပုံမီးတဲ့အချိန်လေးကိုပြီးအောင်ဆောင်ပြီးတော့စားပါတယ်ညနေခင်းဆိုရင်လည်းလာပါတယ်ဖေယားတက္ကမကြီးအေးလာကြတာလားမဟုတ်ပါဘူးဖေယားဘုန်းကြီးတွေဝေးတဲ့ချိုးချင်းပေါ်ရင်တပိတော်တို့ရမလားလို့လာဆောင်ပါကဲပရိသတ်ရဲ့အနာတမင်းသတိကြီးအဲ့လိုမဟုတ်ဘူးမနဲ့နေ့လေညဖះเจ้าကိုသွားပြီးတော့မနက်ခင်းဆိုရာကုန်လေးနဲ့အိမ်ကနေပူပူလေးကြိုသွားဖះနဲ့တန်ကားလေးကပ်ပြီးရင်ဖះဆောင်ကတည်နာယူပြီးတော့မနက်ခင်းတခင်းလုံးပရိသတ်ရင်တရားတွေအားထုတ်နေ့လည်ခင်းအိမ်ပြန်ပူပူနွေးနေတမင်းလေးဟင်းလေးတွေယူတန်ကားလေးဆွန်းကပ်ညနေခင်းကြတော့တခါပရိသတ်ရင်အိမ်တစ်ခေါက်ပြန်သွားပန်းနေနဲ့စီမီးတွေနဲ့ယူစတုမတူအေးအေးကြော်ရည်နဲ့တန်ကားလေးစီပြန်လာနေ့တိုင်းဒီလိုနေတာအဲ့တော့ဒုက္ခများသည်ပရိသတ်ကုသိုလ်ကံအသိတွေလားအကုသိုလ်ကံအသိတွေလားပရိသတ်ကုသိုလ်ကံအသိတွေနေ့တိုင်းပြုနေတယ်ဆိုတော့လည်းပဲအံ့ဩစရာကောင်းတဲ့စကားအနာတပိန်တထေးကြီးသည်အဲ့ဒီတစ်ချိန်လုံးကအလွန်စင်စင်ရဲရဲဘဝကိုရောက်သွားသည်တည်းပြဖာဘဝကျင့်နိုင်ရင်ဖြေလို့ရတယ်အမလီအနာတပိန်တို့သောတာပန်အရိယာအကြောင်းတကားကြီးတော်မှာဖះအစစ်တရားအစစ်တန်ခါအစစ်ကိုမျက်မှောက်ပြစ်ဆုတ်ပံကံအစ်စ်ကုသိုလ်ကံနေနဲ့ပြုနေတာတော့ဆင်းရဲသွားသေးတယ်ဆိုရင်ဘာတို့လှိုင်းတရားနေရတာဘာမှမဆမ်းပါဘူးလို့ကျေနပ်အောင်ဖြစ်ပြည်လို့မရဘူးအခုကံအစ်စ်ကအဆိုးနေလားအကောင်းနေလားအကောင်းနေဖြစ်နေပြီမယ်အနာတပိန်ဘာဖြစ်သွားဆင်းရဲသွားတယ်ဆင်းရဲသွားတော့လေဘယ်လောက်ဆင်းရဲသွားလဲရင်တော့ချမ်းသာတဲ့အချိန်တုန်းကတော့ဒီကနေ့ခေတ်စကားနဲ့နားလည်အောင်ပြောရင်ပရိသတ်ရင်တကားတဲ့အယောင်လေးနဲ့ကော့နေတဲ့ထမင်းနဲ့ကြက်ကိုပေါင်လိုက်ရင်အောင်လိုက်ချက်ထားတာကိုဘာလို့ခေါ်အဲဒါကြတော့သိတယ်ပြောဘာလို့ခေါ်ဓာန်ပေါက်ဘာဓာန်ပေါက်နဲ့ကြက်သားဓာန်ပေါက်ဆက်ပြောဘယ်သူဖောက်တဲ့ဓာန်ပေါက်လဲညလုံးထဲမှာဘယ်ဓာန်ပေါက်မြင်လဲညမှာဖောက်တဲ့ဓာန်ပေါက်တွေအများကြီးနော်ရိုင်းနေတော့မအောင်မင်းနဲ့ငတ်တာကြပြီးတော့ခိုးသွားစားစရာမလိုဘူးဟုတ်လားညမှာဖောက်တဲ့ဓာန်ပေါက်တွေအများကြီးအေးဒီကနေ့ခင်းနေပြောရင်ဓာန်ပေါက်ဟိုခေတ်ကလည်းဓာန်ပေါက်ပဲတလေးသွားပြွန်းနေတဲ့ဓာန်ပေါက်ထမင်းကိုပြိတ္တရေနေတိုင်းဆွမ်းခံကြွလာတဲ့တန်ခါတွေကိုအဲ့လိုလောင်းတာချမ်းသာပြည့်စုံတာကိုဘယ်လောက်ချမ်းသာပြည့်စုံလဲမြတ်စွာဘုရားသာသနာမှာ54ကတိတော်စီးပွားတွေစွန့်ပြီးတော့သာသနာပြုနေတဲ့တရားကြီးအဲ့တော့တန်ဃာတွေအိမ်ဆွမ်းဆန်ကြွလာရင်ပရိသတ်ကြီးတလေးသားပြန်းနေတယ်ဒီကနေ့ခင့်နဲ့ပြောရင်မြမာတွေဖောက်တဲ့ဓာန်ပေါက်ဆွမ်းပြောဘသူဆွမ်းတယ်ဆွမ်းအဲပရိသတ်ကြီးဓာန်ပေါက်ဆွမ်းနေတဲ့နေတိုင်းလူသူကပြဆင်းရဲသွားတော့အလှူအလဲမပြတ်ချင်ဘူးဟာငါတန်ဃာတွေတော့အိမ်မှာငါတပားမှအယောမခံနိုင်ဘူးဓာန်ပေါက်ထမင်းကနေပရိသတ်ကြီးနည်းနည်းလေးလျှော့ငါဟင်းဟာပဇံကြက်တဲ့တယ်စီးပွားမရှိတော့ဘူးဟာနည်းနည်းလျှော့အောင်ကဟင်းဒီဟင်းဒီဟင်းရွက်လေးနဲ့လှုပ်ပါလျှော်ရင်းလျှော်ရင်းနဲ့ဘုန်းကြီးနေတဲ့တပြင်းတပြင်းပြိတ္တဥချောက်လာဟုတ်လားလျှော်ရင်းလျှော်ရင်းနောက်ဆုံးကြတော့ဟာစီးပွားကိုယ်တိုင်မတတ်နိုင်ခင်ဆံကားလည်းပြိတ္တရေပေါ်ဆံမွေးရနေငစိန်ငစိန်ကားနေနောက်ဆုံးဘေးရောက်တယ်ဇကွဲရောက်တယ်အဲ့တော့အနာတပိန်လေးအလွန်ဆင်းရဲသွားတော့စီးပွားကကျသွားတဲ့အခါတန်ဃာတွေဆွမ်းခံကြွလာရင်အဲ့ဒီအချိန်မှာဇကွဲထမင်းနဲ့ပုံရည်ကြီးရဲ့မယ်လောင်းနိုင်သာရဲနဲ့ဟောတာဗာနဲ့ဗာနဲ့သကွဲတမင်းနဲ့ပုံရည်ချင်းပဲလောင်းနိုင်တော့တယ်ဆိုတော့စိတ်ထဲမှာတော့မချမ်းသာဘူး။အော်ငါတန်ဃာကြီးအရင်တော့ငါချစ်ပွားချမ်းသာပြည့်စုံတော့ကောင်းကောင်းလောင်းနိုင်တယ်။
အခုတော့ငါဆွမ်းလဲကြမ်းလိုက်တာဆွမ်းတော်မဟုတ်ဇဝဲသမင်းဟင်းရလဲကြမ်းလိုက်တာဘုံကြီးကြီးဟင်းသို့တော်ပြိတ္တရေလုံးဝမလျှောက်လောင်းတာအနေမြတ်စွာဘုရားနဲ့ဇေတောရှိရောင်းတော်မှာမျက်နှာချင်းဆိုင်ပြီးတော့ဟဲ့တကားတော်တတိမင်းတန်ဃာတော်ရှင်မြတ်တီကိုအိမ်မှာအလူတန်းတွေရောလုတ်ဖြစ်လားအနာတပိနေမျက်လုံးလေးမျက်ရည်ဝိုင်းပြီးလှုပ်လိုက်လှုပ်တော်လှုပ်ဖြစ်ပါတယ်ဘုရားဒါပေမဲ့ တပည့်တော်လူတဲ့ဆွမ်းကအလွန်ကြမ်းတမ်းနဲ့တန်ဃာတော်မြတ်တွေအတွက်စင်းရဲတဲ့အလူကိုတပည့်တော်လှူနေရတဲ့အတွက်တပည့်တော်စိတ်ဆင်းရဲမှုကိုနေတိုင်းခံစားနေရပါတယ်ဘုရားဟဲ့ဘာဖြစ်လို့ဘင်းအဲ့ဒီလိုလျှောက်တာလဲတပည့်တော်ရဲ့အလူကိုရတဲ့အလူခံခွင့်ရတဲ့တန်ဃာတွေကအလွန်ကြမ်းတဲ့သကွဲသမီးပုံကြီးခြင်းပဲဖုံးမိရတယ်ဘုရားအဲ့ဒါကိုတွေးတိုင်းတပည့်တော်ရင်ထဲမှာခံစားရလို့စိတ်ရော
Mấy lưu đá lại đây, giờ quay đá mê bố yên chí ngô mê ngà. Phá biết lưu chán đá xin yê đê, xoan lưu bió yá đá lê. Hê, mấy lưu gô khá ní đá gà, ngá phá yá xin lê bá lê. Ngá đá rô rì mà yá hán đá, ả ná gán, tạ gán, gán, tó đá bá ngá ní. Ám yên dông kà lê yá ná bú đô dê, ả xin xí đê, tá ngá rì, lưu khá ní đá lê. Phá biết lưu mấy lưu á, xin yê chán đá yá bá lê. Mê ngà lưu vê bí xí gô chí đá gô lê. Thế kỳ ra ngà rô, ả ná thà bê yê. Lưu bè gô chí yá mà mô hô phú lê. Ả lưu gà bốc gô gô mê chí yá mà. Phải đây bà gô chí yá mà. Ây mà biết sao bè, á bí xa gà lê bà bè lê. Ả ná thà bê nê. Ngà bè yá xin gô rà mẹ bà wá tà tà rà tà gô rô ngà. Vì là mà bò nà xô lê ám yê nê bò nà yê bò wá gô yá kê bù bà lê. อนาถเป็นเจ้านาถทีจีโลเวงาพยาอลองดอเลเอริบัวกะอลองโงชันตาจวยวะแกบาเรงาธานากาวมูรีบะลောက်ลุเลซอยงาเอชิมามันดะโทอะยะลีเมญนากะเบดุลาลาอลุกาซาตองไหนบ่ยังอะตวะงาลีเถมิซะเดลุเวน้ําเวรีโกคนนะเนคนละเนคนยะต่ายต่ายตะยะมะชาสัดต่ายงาหลุรังเกดาปริไตเมสสะพยาอลองดอบัวรอหลุราบะลောက်จา สาเรมาบลาดอบอกได้ปริไตเลตมะรีดองทนท้องเปี่ยวกูบาเปิโลทนท้องเปี่ยวเลยเบซุมะเลท้องเสียมะหลูรอบูเดดีคนนะเนคนนะคนเนี่ยนัวดีเวลามะปุญนาจีเยอลุมาเวตั้วบิเตอิงโนตั้วอยู่ไล่ซ้าไล่เนดีโลเวหนีนาเลตมะรองจาโทนท้องเปี่ยวตัวเลอะลောက်หลุนาเอ้อรองะอลุยอะลောက်จี้เกเกบีเมกวาเดดีกะนี่สะกวยตะเมป้องยียิงโกน้องนี่เดเมยซ้วนตะนัดลောက်ดองะอลุกะอะจู้ไม่ရှိบู ကြည်စံပရိသတ်ခေါဏနဲ့ခေါဏလာခေါဏရဲ့လှူခဲ့တဲ့အလှူသည်စကွဲတမင်းပုံးရည်ရင်းနဲ့လှူတဲ့အနာတမင်းရဲ့ဆွမ်းတက်တဲ့နဲ့ဘသူကအကျိုးများရသော်ဗျာဘာကြောင့်မင်းလဲအေးဘာကြောင့်ငါဖျားမင်းလဲငါလှူခဲ့တဲ့အလှူဟာသာသနာ့ဘအချိန်မှာလှူတာဖြစ်တဲ့အတွက်ငါအလှူကိုအလှူခံတဲ့အလှူခံပုဂ္ဂိုလ်များဟာသီလနေနေသာသာကွာတဲ့တရဏဂုံသုံးပါးတော့တည်တဲ့ပုဂ္ဂိုလ်တယောက်မှမပါဘူး เอปริไตยอลูกันปกโกยตีละอเส้นกวาดตัวอลูเยอเส้นนี่กวาดมาตัวอูล่ะถ้าจังงาคนนั้นนี่คนละคนเนี่ยได้เนี่ยหลุดังเกเรไอ้อลูจี้นี่บะลောက်เป็นจี้เปลี่ยนเปลี่ยนปาเรลุโซว่าซิเมอนาตะเป็นเจ้าตะกาจี้หลุดังไล่เดซวนตะนะสะกวยตะเมปุ้งยี้จี้เห็นหลောက်ต่อมาอลูก็ตันโพไม่ใช่บาบูบาจังเล่นโซยเมยะอลูทีงาพะยาศิงโกรอมญาณเนี่ยตะกว่ายะหานะปฏิญญาจี้นี่ปาเร อนาคังนี่ปาเรตะกะระกังนี่ปาเรตอตาบานี่ปาเรปุถุชนตังกานี่ปาเรตีละผู้เซนนี่เดตังกานี่เนี่ยพระญาติสิงห์โหหลุยะเดซ้อมมากว่าเนี่ยง่าคนนั้นเนี่ยคนละคนเนี่ยก็ตระระกงตีเดปกโกเรามาบาบาอูถ้าจังเมอ้าไม่เงบาเนี่ยปริไตยดีสกาลีอ้าชิบ่บ่กล้าครับถ้าพ่อนี่โหลหนีนาหมอบ่เนาะ ဘုန်းကြီးမနေတဲ့ကိုခင်ဗျားတို့လိုင်းသားရဆိုတာကျွတ်တို့ရွာနဲ့ဆိုင်တော်တော်ကြီးမျိုးပေါ်မှာပါကျွတ်တို့တဲ့ချမ်းသာပါတယ်ပြောချင်တာကလိုင်းသားရမှာနေရပြီဆိုတော့ကရန်ကုန်မြို့တွေကလူလောက်တော့အားရပါရမလူနိုင်တာမသိကြဘူးလားသို့တော့အားမငင်နဲ့ကိုစားနေတဲ့ဟင်းလေးတွေကပင်ဟင်းလေးပဲဖြစ်ဖြစ်ဘူဒီကျုံလေးပဲဖြစ်ဖြစ်စာအုပ်စာပြားလေးကိုလူဒီကျောင်းတိုက်ကထွက်လာတဲ့တန်ဃာတွေကစနေရာနယ
ော့ပြန်ရင်မရဘူးလား
ရတယ်ဒီကနေ့ဒကာကြီးတွေကလည်းသိခါတဲ့ယဟန်ကလည်းဘသူ့ကိုသိခါတာပြီးဘသူ့ယဟန်ကတော့မသိဘူးဟုတ်လားပြီးတော့အလူရှင်နေတဲ့ဘုန်းကြီးကပြောခြင်းတယ်ဒီကနေ့သိခါထားလိုက်တဲ့တန်ခါဘယ်သူပဲဖြစ်ဖြစ်298တဲ့သိခါဖို့အစ်စ်ကိုဆင်မြန်းထားတဲ့တန်ခါတစ်ပါးဖြစ်မတော်ဘူးယဟန်ကလည်းတန်ခါပို့တော်မှဝမ်းသာဖို့ကောင်းသေးတယ်မိမိရဲ့ပစ္စည်းလေးပါးကိုအလူခံအမျိုးကောင်းတရားတစ်ယောက်ဒီမြင့်မြတ်တဲ့ယဟန်ဘဝမှာ298တဲ့သိခါဖို့အကျယ်ကလေး900ကိုထိမ့်သိမ့်သွားပြီဆိုတဲ့ကဒါလေးတစ်ခုတည်းနဲ့ကိုဒီကနေ့တကားကြီးကျင့်နိုင်ရမရဘူးအကံကောင်းအကံမကောင်းအကြောင်းမလားလို့သူကသူလူထွက်ရင်ထွက်သွားပါစေသူလူထွက်တာသူနဲ့ဆိုင်တယ်ကိုလူလိုက်တဲ့ဒီအလူဒီဒီကနေ့အမျိုးကောင်းသားတယောက်ကိုသိခါဘောပေါင်းများစွာဆင်မြန်းနဲ့မြင့်မြတ်တဲ့ယဟန်ဘဝတင်လိုက်ပြီဆိုတဲ့ကကိုအကျိုးဒီဒီကနေ့ရမှာတော့ဘူးအေးဒါကြောင့်ပြိသတ်အလူကံပုံကိုယ်ကိုကြည့်ပါလူရတဲ့လူဝယ်ပစ္စည်းကိုမကြည့်ပါနဲ့။ငါတို့လူရလေးကငပြောသီးလေးတစ်လုံးဘာဖြစ်မှလဲ။ဝပန်းသီးလေးတစ်လုံးဘာဖြစ်မှလဲ။ရေလေးတစ်ပလင်းဘာဖြစ်မှလဲ။မစင်သားနဲ့ငပြောသီးတစ်လုံးပန်းသီးတစ်လုံးရေတစ်ပလင်းတော့အခုဆိုရင်ဘုန်းကြီးကိုရွှေမပေးနဲ့ငွေမပေးနဲ့ပြိဿယ်ဘာလုံလုံးသီးလား။အကောင်းဆုံးတော့ရေအေးတစ်ခွက်တောက်ချင်တာပဲဟုတ်လား။ဒါတော့အလူကံပုပ်ကွာရေအေးတစ်ခွက်ကိုတန်ဖိုးရှိတဲ့အချိန်မှာကို့ရေတစ်ပလင်းသီးတန်ဖိုးကြီးမသွားဘူး။အေးဒါကြောင့်အလူပွဲပစ္စည်းနဲ့အထင်မသေးပါနဲ့အလူကံပုပ်ကိုယ်နဲ့ကြည့်တတ်ပါစေတဲ့အဲ့ဒါဆိုရင်အကျိုးမများဘူးလားမှန်ပါပါခဲ့ရန်တကအသက်ပလင်းရှိပြီကို့အသက်ကိုကိုမေ့ဟုတ်လားခဲ့ကူမအမှန်ပြောတာခဲ့ရန်မှာအသက်ပလင်းရှိဒီဆက်ချောင်းဩတော်သေးတာပေါ့ခင်ဗျားများကြည်ပလန်လို့ကြိုးစားအောင်ဟုတ်လားဩပြောချင်တာခင်ဗျားတို့ကမှကံကောင်းသေးဗျာ49နဲ့46သာသမီဘယ်နှယောက်ရှိလဲ4ယောက်ကျုပ်50ကျပြီတရားမှမရှိဘူးဟုတ်လားဟုတ်လားအဲ့တော့ခင်ဗျာရှင်လည်းပြူပါသေးအခုရဟန်းလည်းကံဒီဘလောက်ကောင်းလဲဟုတ်လားအဲ့တော့ပြောချင်တာဒါလေးပဲအာယုံပြုပါငါတို့ဒီနေ့လှူလိုက်တဲ့အလူလေးတွေကိုအားညံအားဝရိယအားနဲ့ရထားတဲ့ဖြူစင်တဲ့ငွေချင်းနဲ့လေပရိကရာ၈ပါးကိုဝယ်အမျိုးကောင်းသားတန်ခါတစ်ပါးကိုရဟန်းဘဝတင်ပေးနိုင်ပြီဖေးအတန်းလေကိုတော်လေးကဖေးစားတင်တယ်ပရမကြီးတန်းတော်အောင်သွားပြီစာချတော်စာချနေမလီဘလောက်မြန်ပြောစရာကောင်းနေဟုတ်တယ်မလားဒါကြောင့်အလူကံပုပ်ကိုကြည့်မယ်ဆိုရင်ခမရလည်းပဲအနာတပိန်ကဖရာကိုပြောခံရတယ်လို့ကျုပ်ပြောရင်မရဘူးလားအမလီဝေလာမပုံတိုင်းအလူနဲ့ကြည့်ရင်ခမရတို့အလူဒီနေ့ပြောလို့မရဘူးလားရတယ်ဒါကြောင့်ရသော်ဗျာအဲ့ဒီလိုလဲဟောလိုက်ရအောင်အဲ့ကြမှာအနာတပိန်ဒီဝမ်းသာပြီးတော့တောပါသေးရဲ့ဗျာတပိတော့နေတိုင်းညတိုင်းကိုစိတ်ဆင်းရဲပြီးတော့အစာမရအိပ်မရနဲ့ခန်းစားနေရတာဗျာဒါဆိုရင်တပိတော့အလူကသကွဲသမင်းပုံရည်ကြီးရင်ကြမ်းတမ်းတယ်လို့ဆိုတော်လည်းပဲအရှင်ဘုရားမိန့်တယ်လို့ပဲသီလသမာဓိပညာပြည့်စုံတဲ့တန်ဃာရင်နဲ့အရှင်ဘုရားကိုလှူရတဲ့အတွက်တပိတော့အကျိုးများပြီပေါ့ညားတာပေါ့အကြောင်းတကားရင်ဆိုမှဝမ်းမြောက်ဝမ်းသာဖြစ်သွားတာအဲ့တော့ပြိဿရင်အဲ့ဒီအချိန်မှာအနာတပင်ကဆင်းရဲနေတော့ဘုရားသာအားပေးလိုက်တာအိမ်ရောက်ညအိတ်ချင်ရောက်တော့အိတ်ခန်းထဲမှာအိတ်တကားလည်းသူ့အိတ်ခန်းတစ်ခုလုံးအယောင်လေးလင်းထွက်သွားဟာအယောင်လေးလင်းနေပါဒီချင်းအီးပီးစီကမလာပါဘူးဟုတ်လားအဲ့တော့ပြိဿကြီးအယောင်လေးလင်းတော့အနာတပြားတယ်ဟာဘာနေလဲဘယ်ဟာအယောင်လေးလဲပြီးတော့မှအိမ်ဆောင်နဲ့ကလေဟာအသင်သတိမင်းကျွန်ုပ်အိမ်ဆောင်နဲ့ပါဟေးကျွန်ုပ်ကိုနက်ကလာစကားဟုတ်ပါတယ်အရှင်နမင်းအရှင်သတိမင်းသတိမင်းကိုဆွေးနွေးပြီးတော့အကြံပြုကျင်တာလေးရှိလို့ပါကဲလာပါဦးလာပါဦးအသင်နမင်းအသင်နမင်းကဘယ်ဟာနမင်းကျွန်ုပ်ကိုလာဆွေးနွေးမှာတော့တရားကမဟုတ်ပါဘူးတတိကြီးတတိကြီးရဲ့အိမ်ထဲဝင်လာရင်လေးခုမြောက်တကားမုံမှာစောင့်နေတတ်ပါဒီအိမ်ကအိမ်ဆောင်တတ်ပါဩကျွန်တော်အိမ်ကစောင့်နေအိမ်ဆောင်တတ်ကိုကဲပြောပါဦးတတိကြီးစဉ်းစားကြည့်ခမည်းတော်ဘုရားပဲဟောတာလေဂေါတမမြတ်စွာဘုရားဟောတာလေကုသိုလ်ကံဒီကောင်းကျိုးစွာကိုပြီးတယ်အကုသိုလ်ကံကမကောင်းကျိုးကိုပြီးတယ်လို့ဟောတာလေဟုတ်တယ်နိကြီးလေတတိမင်းလှူလာလိုက်တာဂေါတမမြတ်စွာဘုရားသာသနာမှာ54ကလေးတော့စီးပွားတွေစွန်ပြီးတော့ကျောင်းလေးလဲဆောက်ဆွမ်းနေလဲလူသင်္ကန်းနေလဲလူဒီလောက်လောက်လာတာတထင်းမင်းတကယ်တာကုသိုလ်ကံကအကျိုးပေးမယ်ဆိုရင်တထင်းမင်းအစာပေါင်းများစွာချမ်းသာမှာပေါ့အခုရတထင်းမင်းတပြေးတပြေးနဲ့ကုန်ကုန်လာလိုက်တာအခုနော်တထင်းမင်းကုန်လို့စီးပွားတွေကုန်လို့လှူတာတော့သကွဲတမင်းနဲ့ပို့ရည်ချင်းလှူနေရတယ်မဟုတ်လားဟုတ်ပါတယ်နမင်းအဲ့ဒါကျွန်ုပ်ကအကြံပေးခြင်းဒါကြောင့်ဒီတရားတွေယုံမနေပါနဲ့ကံကံရဲ့အကျိုးတွေလုံးမနေပါနဲ့တတိမင်းဒီသကွဲတမင်းပုံးရည်ချင်းတော့ဆက်လူအောင်ပဲဆိုရင်နောက်3ရက်ဆိုရင်တတိရှိတဲ့စီးစိန်ကုန်ပြီးတော့လမ်းဘေးမှာခွက်လက်ဆွဲပြီးတော့တောင်းစားရတဲ့ဘဝရောက်သွားနိုင်နေ
ထာကြောင့် ဒီတန်ငါတွေကို မလူပါနဲ့တော့ အလူတွေ ရက်လိုက်ပါတော့ တထင်းမင်း ပရိသတ် အဲ့ဒါပဲ အစင်မပြေဘူးဆိုရင် လူမပြောနဲ့ နတ်ဆုပ်ကစ ဝင်ဖို့ချောင်းနေတာ အဲ့ပန်ကဒီမှာလှည့်တာ တအားချွေးပြန်တယ် အဲ့တော့ပရိသတ် နတ်ဆုပ်ကစ ဝင်ဖို့ချောင်းတော့လေ တတိမင်းရလေအံ့ဩသွားတယ်ပရိသတ်ဒီနေရာမှာတတိမင်းအံ့ဩတာမပြောနဲ့အောင်နားထောင်ကြည့်လောကလယ်မှာလဲစီးပွားရေးဆင်းရဲလာပြီဆိုရင်အဲ့ဒီလိုပရိသတ်အချောင်နှိုက်မဲ့လူတွေမလာနိုင်ဘူးလားအဝေးကြီးမှာလားအနီးလေးမှာလားနတ်စုပ်လိုပဲလူစုပ်တွေအများကြီးနော်တတိသားဘုလိုတဲ့ကို့မြန်မာတွေကချမ်းသာတာများလားဆင်းရဲတာများလားလိုင်းသာရပို့ပြီးတော့ဆင်းရဲတဲ့လူတွေများပါလေ ဆင်းရဲတာလဲလိုင်းသာရပဲနှိစက်ခါတာလဲလိုင်းသာရပဲဟုတ်လားဟမ်အဲ့တော့ပြိတ္တိုင်ဆင်းရဲလာရင်ဒီလိုပဲနတ်စုပ်လိုပဲအဲကျွန်တော်အလုပ်ထဲမှာလေထဲလိုက်ပါလားကျွန်တော်အကူကြီးမဲဟိုအဲတတိလာကဟောလာကမပြောပါနဲ့ကျွန်တော်စောင်းရှောက်မှာပေါ့ကျွန်တော်စောင်းရှောက်မှာပေါ့အေးသူကလေဘုရားဘာသာဘုံမေစိတ်ကောင်းရှိတယ်တော့သမီးသွားလို့သွားလို့ဟာပြီးလဲပြီးရအေးအေးအေးအိမ်လာခဲ့ဦးမေဘာလို့လဲလို့အဲ
ပြီးတော့ဒီယူရင်ယူရင်ကိုယ်သားတွေယူရင်ကြတော့ပြိတ္တာရေနတ်စုတ်လိုပဲဟိုကခွင်းနေလာတယ်အဲကျွန်တော်ပြောချင်တာကတော့ဒီကျွန်တော်ပဲတန်တန်လုံးဟိုစောင့်ရှောက်ချင်တာဆိုတော့ပြန်ပြောနိုင်နေလားခင်ဗျားတို့လည်းစောစောကလည်းယူထားတာပါဇာတဲမှာပြည်ထားတော့ဟုတ်လားဘာမှမပြောနိုင်တော့ဒါကြောင့်နတ်စုတ်လိုပဲလူစုတ်တွေအများကြီးနော်သတိထားဖို့လိုတယ်ဘဝတစ်ခုခဏလေးပဲပြိတ္တာရေဘာသူဘယ်လောက်ချမ်းသာတာန
Amali, tua tu yui yubu si, tua tu luchin lupu si, kule be, apa mana? Di mana be? Tengah ini dia beli ramu su, tuju orang mah tua alonsen, apa kah canda le ini tua, ini tua mana be? Hey, ama beli omni ni apa? Tiada tiada ngah tu, kuda ni ni lah, lama be. Tapi di sini dari nak kue omni ni, tu lewe aje ni, migo jom, migo dulu tu bi, tenar be canda lah, ngah le dulu tu, tenar be canda lah. Tu demi ya bosan biarlah ni, ngah demi ya masing-masing kita be kuami, dah be kuami, hala, alup si lagi sama. Elok beri dari nasib ke adilu nara yang kahnya lah. Nah tapi ah oh tuan ni, oh, adik nama ibu orang macam mana ni, hebat ni, berita ini naga bahalu jual elu cerita, tuan nasib ni, ini tuan ni bahasa macam macam ni, tangan hari ini semua jual itu, tuan jual jamie, siapa jamie, tu bawa naga berita ini kan mula berpuisi dah, di tahun ini dah sebenarnya nabi cakap dia ni, lupa ni jangan macam berita ini, hari kau zau ni do, ini zau ni do, juga zuru zah si. Tuwa luri ne ani dong biasa luwe, kami ada luwe berita. Tuwa tiang ne tiang, jadi mungkin dia boleh boleh. Tiang ne tiang Facebook ni bila izat kami boleh. Tiang ne tiang gambar dia mana cintu ini, nasib semai you ne you. Ada tuwa inaosi ne nasib ni berita. Tu tiang ne siapa mo, poni ne baju ala biasa itu, tu kene lansen sen, air poni ni nuri tade, ausen ni macam apa mana pulau ne tu, tadem itu kau bi ausen ni. Tak melu je, dewa jual lah ni. Tu jadah biasa untuk ibuji dewa bi dewa macam ni. No, ibuji ni malah orang tua lalu. Kena kena senar atau bukan senar. Kalau ayah ibuji ni malah biar tu kue meh tu tua senar. Elok anak benga beri dah, guru senar adik. Toda bangsa, beno mah bayar dia tengah masuk garau. Elok ni, toda bangsa anak benga. Oh, tena memang mah di sana lah. Okay, jenuh imal ni, di sini. Jono kau kau ni, jono ye payah dia tangga gule sokari ni. Hei nasdo ye, ngalu doa depan bawa payah dia tangga gu. Atan ni lebi dok cinyura, beroma mabiau lebu. Kalau sokari nasdo, me aku ngai buat sen. Rida, emuan ni cakar. Nasdo bapa doa. Emuan ni cakar ni, balu lu. Ye nama doa gu sokhalu, bukhalu, tadi doa kongdai lu. Amali, aku jodoh dengan maru biawmnya. Adi luzau dia, adi luji dia nampak wenda bi. Turu apa belain amati luji lu kau na. Alah, jauh anak dah belu luar amat sibuk dikehendak mabri dah. Ko aku dah ni dah awni. Adi aku nasib balu kau. Nenja kan, aku cajen sini, cajen masai ni, aku cajen sini tu mabri dah. Tua dah bah, ria, pogo, tiaw kan, biawi. Adi ko zau na, izau na, yugo zau tu, mama makan aku sendi ya. Adi nasib ni, cajen me, atau dia buli tau. Beri deh, aduh, kita pergi dah. Kali ni laga soi, dah tua jauh. Kau hangga, acau mizan yang aku meniara. Aduh, ini dah biar tu ni. Nada benda dia, ini wayar tu, senarai.
ဒီတိုင်းဆိုတော့ဒုက္ခပဲတတိယဒါဒုက္ခနေပြီငါဘယ်လိုမှလဲတောင်းမလို့ရမှာမဟုတ်ဘူးဘာသူအကူကြီးတောင်းရင်ကောင်းမလဲဟာသူတတိယလေဩဒို့မျိုးကိုစောင့်နေမျိုးစောင့်နေရှိတယ်မျိုးစောင့်နေအဆင့်နောက်ဆိုရင်တော့အနာတပိန်တတိယကိုလာပြီးတော့တောင်းမှန်ရနိုင်တယ်ပြီးတော့ငါမတတ်နိုင်ဘူးမျိုးစောင့်နဲ့ကိုပဲသွားပြီးတော့အကူကြီးတောင်းရမယ်ပရိသတ်ရေအထုတ်ကြီးထားကလေးတွေဆိုရင်နတ်လိုပြောရင်တော့လူလိ
ကျိုးကြောင်းလည်းပြောစကားလဲဆိုတော့မျိုးဆောင်တဲ့ကလည်းဟဲ့ကောင်မင်းပြောတဲ့ပုဂ္ဂိုလ်ဘုရားကြောင်းတဲ့ကတောတာပါအရိယာပုဂ္ဂိုလ်ကြီးပြောတာမင်းငါသွားပြီဂျာရီယာတောင်းမှာမင်းငါဘာတော့မျိုးအနေထိုးလိမ့်မယ်ငါမလို့ရဲဘူးမင်းမင်းတော်တော်ချမ်းသာငါမလို့ရဲဘူးမလေးတဲ့တောတာပါအရိယာဘယ်သူကြောင်းမျိုးဆောင်တယ်လည်းကြောင်းတာပဲဟာငါတို့မျိုးတော်ဝင်တကယ်အရေးကြတော့အာမကူပါလားနတ်မျိုးတော်ဝ
ဒုတ်တတ်တိုင်းမွေးလေးယောက်စီငါသွားမှာပဲဆိုနမင်းလေးပါးစီသွားနမင်းလေးပါးစီသွားပြီးတော့တဘာပြီးတဘာအကျိုးကြောင့်ပြောလေးပါးလုံးကဘာလို့လဲဟေကောင်မင်းငါတို့ကိုပြဿနာမရှာနဲ့မင်းငါတို့ကနမင်းကြီးလေးပါးတိုင်းမွေးလေးယောက်ဆိုပြီးအထင်မကြီးနဲ့ငါတို့ကသူ့လောက်အစင်မရှိတဲ့အတွက်သူ့သွားပြောရင်သူ့ဘာမောင်းချလိမ့်မယ်ဟေကောင်မင်းကိစ္စမင်းရှင်းသူကြည့်မလာခင်နဲ့နမင်းလေးပါးလည်းမောင်းထုတ်နိုင်
ตะเก๋เว้ยไอ้นัดเนี่ยไอ้หนองอยู่เลยไม่ยอมเองเค้าเนี่ยเอี้ยงเองมาไม่จริงไอ้เสียตึกเป็นมาล่ะเออบริไตตะกาเนี่ยตวายตวายเนาะอาจารย์กุ้งตาพี่เอ็งงาตวายเสียเนาะณตุตะเนตะจาเมเมสิโดเลยตะจาเมสวยเนาะตะจาเมเนี่ยตอดาบันเจ้าตะกาอีเนี่ยเนาะปาวาดูหลอกไปเลยปาวามะชิงหลอกไปมาล่ะตวายตะจาเมอโจจองเปียวๆตะจาเมน่าจองนี่บ้าง เมอีซ้องน่ะกูม้องจะเลยอ่ะไอ้ไอ้เสียงบดุโรบดุอ่ะมาเลยเปียสีตัวเจ้านี้ซ้องน่ะเจ้าน่ะก็อนาถบิณตะทีจี้บ่ตะจาเมเลยเล็กอ่ะเฮ้กอมลิงก็ไม่รู้บานเลยกว่าเมตอดาบันนี้ตอดาบันงาตั้วเปียงาตะจาเนี่ยม้องทุ่มมาบ่เฮ้กอเมงะยัตนะมะจาเนี่ยเมกิจะเมชินซะเนาะนี่ณชอบไว้ช่างก็จุ๊กขะมะอามะกวนเบ้ตั้วร่อมะเลยเปียจุ๊กตั้วเสียไม่ชื่อหรอกกูณตุตะเนตะจาเมยซะตะจาเมอ่ะซูร่อมะซูเอ้นี่โอ มิ้งก็ณเทศတော့အကြံပေးပြီပြီးပါအောင်တရားမင်းအနာတပိန်တတိကြီးဆင်းရဲသွားတယ်ဆိုတာတခြားကြောင့်မဟုတ်ဘူးကွာသူ့ဇီယာနေအကျွေးယူထားတဲ့လူတွေကနေအာဒီပုဂ္ဂိုလ်ကြီးကအကြောင်းတကာတတိကြီးပဲတို့ရန်ရှာမှာမဟုတ်ဘူးဆိုပြီးတော့အဆင်ပြေရတဲ့သူ့ကျွေးတွေကိုပြန်မပေးတာဘယ်လောက်ကျွေးဆုံးသွားလဲဆိုရင် 哎，俺那边现在呢，追油多嘞，路的，阿古白要你来听嘞，哈？你妈那个嘛是的，阿姨呗，不理在，别人那嘛，他看见不多，阿姨呗，哈啦。哎，那不理在，追别人嘛，别的。但是都从那个追三十个的，追从他那的，脑袋瓜的，追的从那，年纪的嘛，没有他的，人那的，三十个的，透明的，露面露的，见那有，一带啥子路，一带古巴那的瓜，三十那里。 เออไอ้เราต้องเสร็จชอบกระดีกาตัวยีได้ซะโลปาตัวนั่นก็เสร็จกระดีจุ้ยดีส่งนั่นก็เสร็จกระดีนับพี่รอกว่าเนี่ยเนี่ยเขาดียีได้มีได้มาปั่นเส้นไม่สิได้เจรนาพิสิได้งาตะจ้าตะโกเนี่ยเมียนท่าเนี่ยไอ้ด่ากันเลยเสร็จกระดีโบสิได้ถ้าเราบดุมาไม่ปั่นปั่นเส้นไหมไอ้เราป้องได้ยังงาเสร็จลีกระดีที่เราเมียงงาเปลี่ยวไหมเมียงงาอนาตะเบียนเอ็งกูตัว ตู้เย่บรรดาเยมู่ขณะเมตะโกเนี่ยเผ่าท้าไล่เมบรรดาเยมู่อย่างซองพี่ด่อลิจ้วยยะเสียชื่อเดจ้วยซิ้นซองกูเมอยู่อยู่พี่ไอ้จ้วยซิ้นซองเนี่ยซิ้นยะไดตั้วเมไล่นายะหลูนี่แหละตั้วตองฮล่ะเบี้ยนอหลูนี่ตั้วตองนี่พี่ตัวหลูนี่แหละตั้วตองฮล่ะปริไตเมจ้วยดิตองตองลุยะเดจ้วยดิกูตุบรรดาเดเด ဟုတ်ပြီမင်းအဲ့ဒါအကျွေးကုန်ရပြီဆိုရင်ရေထဲမှာပါသွားတဲ့ရန်နာပစ္စည်းတွေဘာမှမယူသေးဘူးမင်းရေထဲမှာဆင်းငုတ်ပြီးတော့နတ်တကုန်းနဲ့ယူပြီးရင်ဘန္နာရတဲ့ထက်ပြီးရင်ပိုင်ရှင်မဲ့ရေအောင်မြေအောင်ကပစ္စည်းတွေကိုယူပြီးရင်ဘန္နာရတဲ့ထက်ပေါင်းလိုက်ရင်အေးအဲ့ဒီအဖိုးငါးဆက်လေးကလေးတန်တဲ့ရန်နာပစ္စည်းတွေသူ့ဘန္နာတဲ့နဲ့ရောင်းရင်တော့မင်းသွားတောင်းပါလားအဲ့ဒါဆို
နတ်လုံးအမေတာဝန်နည်းနည်းလေးလားအများကြီးလားသို့တော်ပရိသတ်နေစရာမရှိဘူးဆိုရင်မလုပ်ရဘူးလားခင်ဗျားတို့နေစရာမရှိတဲ့လူတွေအခုမများဘူးလားမလုပ်ရဘူးလားခိုင်းတာလောရတာပဲဟုတ်လားအဲ့တော့လေနတ်ဘေတန်တယ်မလဲတရားရေကိုနေရာလေးပြန်ရဖို့တော့ကျုပ်လဲလောရတော့မှာပဲဆိုတခါတည်းတရားမင်းခိုင်းတဲ့အတိုင်ပရိသတ်ဘာသာရေးမှုရောက်ဆောင်းကျွေးမရတဲ့လူတွေကိုသွားပြီးနှလုံးသားမှာစိတ်ကောင်းနေဝင်အောင်ခါတဲ့တကိုးနဲ့ဖန်ဆင်းဟာဟိုလူတွေအကျွေးတွေပြန်ပေးအကျွေးတွေလည်းအကုန်ပြန်ရဒီတရားတွေလိုက်ကောက်အကုန်ပြန်ရနောက်ဆုံးပိုင်ရှင်မဲ့ပစ္စည်း78ကလေးပါပြန်လဲရရောဘန္နာတိုက်ထဲမှာ54ကလေးတော့ဘန္နာတွေပြန်ရသွားတယ်ကြည်ပရိသတ်ရင်သူတော်ကောင်းကိုနှက်ကောင်းတော့မဟုတ်နှက်ဆုံးမှဟုတ်လားပရိသတ်ရင်သူတော်ကောင်းအချိန်တန်လာတော့စောစောကဘုန်းကြီးပြောတဲ့ကုသိုလ်ကံကအလဲပြန်ရပြီကံတိတ်ကအကျိုးပေးပြီဆိုတော့ကိုယ်တိုင်ရှာရတာတော့ဟောရတာနှက်ပေးနေသလိုပဲနော်ပရိသတ်ရုံရုံကြီးကြီးလို့နှက်ပေးနေသလိုလုံးသမျှပြောသမျှအစဉ်ပြေပြီးတော့ရပါတယ်ဒါလေးကိုယုံကြည်ဖို့လိုပါတယ်အခုအနာတပင်တည်း54ကြိမ်တော့ပိုင်ဆိုင်မှုများကိုသူကိုယ်တိုင်ထွက်ရှာတာလားနှက်ကရှာပေးတာနှက်ကရှာပေးတာအဲ့ဒါကြောင့်စောစောပြောတဲ့စကားလေးထပ်ပြောအောင်မယ်ကုသိုလ်ကံအတိတ်ကအကျိုးပေးခြင်းမလာသေးရင်ဆင်းရဲသွားတယ်ဆိုတော့အနာတပိန်လိုပုံကိုယ်တော်မဖြစ်ဘူးလားသို့တော်ဒီကံကိုတရားကိုမပြတ်ဘုရားတရားတန်ခါပေါ်ယုံကြည်တဲ့စိတ်ကိုခိုင်ခိုင်ထားပြီးတော့ကံကိုဆက်ပြီးတော့ပြုလိုက်တဲ့အခါကျတော့ကုသိုလ်ကံအတိတ်အလှည့်ပေးခြင်းရောက်လာတော့ပြိတ္တရင်ထိုင်နေရင်အကုန်ပြောင်းမဖြစ်သွားဘူးလားဖြစ်သွားတယ်ဒီတော့နတ်ကအလုံးလေးတောင်းကြည့်ရောအနာတပိန်ကြီးအိမ်ကိုတခါပြောပြန်ပြီညာဘက်ကြီးဟာလာရမီအယောင်လေးနည်းဘသူလဲတထင်းမင်းမိုက်မားမိတဲ့ကျွန်တော်မျိုးတကားလေးခုမြောက်မှာစောင့်နေနှက်စုပ်ပါဗျာသူကသူလက်နဲ့ကြာလင်းဟမ်မင်းငါအိမ်မလာနဲ့ဆိုတော့ဘာကိစ္စလဲတထင်းမင်းကျွန်တော်မျိုးရှောက်တာလေးတန်တော်ဟုတ်တင်တာလေးခဏလေးနားထောင်ပါဦးဘာပြောမှလဲပြောဆိုမှသူကအကျိုးအကြောင်းအကုန်လုံးပြောပြီးတော့မှ54ကြိမ်တော့ဗန္နာရီမယုံရင်တထင်းဖွင့်ပြီးတော့ကြည်ပါဒါကြောင့်ကျွန်တော်မျိုးလွန်ကျူးတဲ့အပြစ်ကိုကျွန်တော်မျိုးကြည်အောင်ထမ်းပြီးဖြစ်တဲ့အတွက်တတိယကျုပ်လည်းနေရထိုင်ရတာလည်းတော်တော်ဆင်းရဲနေပါပြီ။ဒါကြောင့်နေခွင့်ပေးပါအောင်တောင်းပန်ပါတယ်ဆိုမှအနာတပင်တတိယရတဲ့သူတော်ကောင်းကြီးဆိုအေးဒါဆိုရင်မင်းအပြစ်မင်းသိပြီးတော့ဝန်ခံပြီဆိုရင်မင်းဝန်ကနေခွင့်ပေးမယ်။ဒါပေမဲ့လို့မင်းအခုနေခွင့်မပေးသေးဘူး။မင်းရှောက်လွန်တဆင့်တင်အောင်။ဘယ်နဲ့မင်းကိုငါဖျားရှင်တန်ခေါ်တော်မင်းဖျားရှင်ကိုရှောက်ပြီးမှမင်းကိုငါနေခွင့်ပေးမယ်ဆိုပရိသတ်ရဲ့အနာတပင်တထေးနတ်ဆုပ်ကိုပဲခေါ်သွားတယ်။ဘုရားရှင်ကခေါ်သွားတယ်။အဲ့ဒီရောက်မှမြတ်စွာဘုရားကိုအကျိုးကြောင်းလျှောက်ပြအကျိုးကြောင်းလျှောက်ပြပြီးပြီဆိုမှမြတ်စွာဘုရားကနားထောင်ပြီးတော့အနာတပင်တထေးကြီးလည်းပဲအကုသိုလ်ကံပေါ်မှာအာယုံမပြုတ်အောင်မိမိပြုတ်နေတဲ့ကုသိုလ်ကံအတိတ်တွေကိုစတတ်တဖို့ကြိုးစားပြီးတော့တိုးပွားကြိုးစားနိုင်အောင်နဲ့မြတ်စွာဘုရားကဟောဒီစောစောကဘုန်းကြီးခေါ်ခဲ့တဲ့တရားကိုအစအဆုံးပြန်ပြီးတော့ဟောတာဖြစ်ပါတယ်ရှင်းပြီလားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ယာဝအခြင်းများလောက်သောကာလပတ်လုံးပါပံမကောင်းဘူးအကုသိုလ်ကံအသစ်သည်နဘေသတိမကောင်းကျိုးကိုမပေးသည်ဒါဝထုံမကောင်းကျိုးကိုမပေးသများသောကာလပတ်လုံးဘာပေါ်ပြီးမကောင်းမှုအကုသိုလ်ကိုလွန်ကျူးနေတဲ့လူယုတ်မှနတ်ယုတ်မှဒီလည်းပဲဗတ္တရံကောင်းကျိုးချမ်းသာရနေတာကိုမြင်ရပါသည်ဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ယဒါအစအကျဉ်ခါ၌ကပါပံမကောင်းမှုအကုသိုလ်ကံသည်သည်ပစ္စတိအကျိုးပေးပါ၏ဝါအကျိုးပေးခြင်းကိုရောက်လာပါ၏အထထိုကဲ့သို့အကျိုးပေးခြင်းကိုရောက်လာသည့်အခါမျိုး၌ပါပါနိပါပါဘာဘောမကောင်းမှုအကုသိုလ်ကိုလွန်ကျူးနေတဲ့လူယုံမာသည်ပါပါနိမကောင်းမှုအကုသိုလ်ရဲ့ဆိုးကျိုးကိုခံရတာကိုပတ္တိမြင်ရပါပြီ။ဝါမိမိလွန်ကျူးခဲ့တဲ့အတိုင်းအကုသိုလ်ရဲ့ဆိုးကျိုးကိုပြန်လည်၍ခံစားရပါပြီ။ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြည်သည်အောဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်ပရိသတ်သဘောပေါက်ပြီလား
အကုသိုလ်ကံအသက်ဟာလည်းပဲအကျိုးမပေးသေးလို့ချမ်းသာတာကိုမြင်နေရတာထင်နေကြတာပါเนาะအကုသိုလ်ကံအသက်အကျိုးပေးခြင်းရောက်ရင်အကုန်ပြန်ခံရတယ်ဆိုတာကိုပြတ်သားစွာယုံကြည်ကြဖို့လိုပါတယ်မိမိတို့ဗုဒ္ဓဘာသာဝင်တို့ရဲ့ပြုနေတဲ့ဒါနသီလဘာဝနာကုသိုလ်ကံအသက်များဟာလည်းကံသေးတယ်ဘယ်လောက်ပြုပြီးအကျိုးပေးခြင်းမရောက်သေးရင်ဒီခံဆောင်ရပါတယ်အကျိုးပေးခြင်းဒီရောက်လာမှာလားမရောက်လားအကျိုးပေးခြင်းရောက်လာရင်တော့ဘဝချမ်းသာကနေနိဗ္ဗာန်ချမ်းသာအထိရပါလိမ့်မယ်။ဒါကြောင့်ကံအလှဲ့ကိုတီးခံပြီးတော့ကုသိုလ်ကံရဲ့အလှဲ့လာမလေးကိုတီးခံဆောင်ပြီးတော့ကုသိုလ်ကံကိုဆက်ကြိုးစားပါ။တရားပြီးတဲ့အချိန်ဆုံးတဲ့အချိန်မှာပြိဿရေစောစောကနတ်ဆုစိတ်သက်ဆုပ်ပေမဲ့ဒီတရားနာလိုက်တဲ့အချိန်မှာသူခါတဲ့ဒီတရားမဲ့မဲ့နဲ့စင်စင်ရဲရုံကံကြီးရတဲ့တန်ဝေကညံတဲ့ပေါင်းပြီး
တော့တာပန်တီးသွားတယ်မကောင်းလားမကောင်းပါဘူးအေးဒါကြောင့်မိမိတို့တတိမဲ့ဖြစ်ဖြစ်မိုက်မဲ့ဖြစ်ဖြစ်အကုသိုလ်ကံနေရှင်ဒီနေ့ကစကုသိုလ်ကံအလဲတွေပြန်ရအောင်ကံနေပြန်ပြောင်းပြီးတော့ကုသိုလ်ကံအလဲကိုသီးခံဆောင်နိုင်ကြပါစေကုသိုလ်ကံအလဲကိုသီးခံဆောင်ရင်းနဲ့ဘဝချမ်းသာမျိုးစုံကနေနိဗ္ဗာန်ချမ်းသာအထိကိုယ်စီကိုယ်ငှရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း ဒေသိတံသုဒ္ဓဘုဒ္ဓနာသုနေတဝါဓမ္မဒေသနံအဝိနန္ဒနစိတ်တေနသာဓုသာဓုတိဘာသထာသာရောတရားနာလာကြပါれမြာဒဂရမပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည် သောတာဘုဒ္ဓနာဒါနာသီလသမာဓိပညာနှင့်ဆက်ရှင်သောဟောသောတာအဖျားဖျားကိုပြီးစွမ်းတော်မူသောဖျားရှင်ဘောတော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသိတံတဆင့်ခံကားဟောကြားအပ်သောဤမန္တမဒေသနံမိမိတို့ပြုနေတဲ့ကုသိုလ်ကံကိုပဲဆက်၍ဆက်၍ကြိုးစားဖို့ပြုနိုင်ဖို့ယံအာဟုသောကံဆိုတွေကိုလည်းဘဝတွေကနေရှောင်နိုင်ဖို့ယံ ကုသိုလ်ကံအလဲသည်အချိန်တိုင်းလာပါလိမ့်မယ်ဆိုတဲ့သဘောတရားတွေသိဖို့ရန်ကံလည်းလေးသီးခံဆောင်ပြီးဘုရားတို့ရည်တံဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတိနာကြားကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတနာလောနှစ်သက်ရှင်လံဝံမြောက်ဝံသာပီတိဖြာကြကုန်လျက် အဘိနန္ဒနာစေတနာဟောဟောရီကိုယ်တော်ငါတို့ကတော့တရားဝဲခွန်နာရီညောညာထားတဲ့အတွက်ကြောင့်အစောကြီးကိုနေရာလာပြီးတော့ယူထားတာအောင်မယ်လေသူရောက်လာပြန်တော့လဲရှင်သာကြီးဆံမင်းရှိနေပြီနောက်ကြတာဆောက်ရလို့အချိန်မိုးလေးနဲ့တနာကြီးခွဲလောက်မလားနာရမလားလို့မျှော်မိပါတယ်အောင်မယ်လေအခုကြတော့လဲသူကမဟောခြင်းတော့တနာကြီးကြောကြောလေးနဲ့တင်သွားပြေလို့ စီဝါရေးအတွက်တွက်ပြီးတော့ငါတို့ရှုံးနယ်လို့ထင်ဒီကိုယ်တော်မှာအကြောင်းပေါ်ကမစင်သေးဘူးအတင်းနေတုတ်ပြီးတော့ကြံရိတ်ခဲ့ကြမယ်ဆိုရင်ပရိသတ်တရားဒုရားတွေတရားရှိတာတွေဘာမှတွေးမနေပါနဲ့တကယ်ဆိုရင်တရားတပုတ်စရာနာပြီးရလိုက်တဲ့အသည့်ကိုသင်ခန်းစာယူဘဝရဲ့မှာလက်တွေ့ကျင်သုံးဖို့သာအရေးကြီးတဲ့အတွက်ကြောင့်ပရိသတ်ဒုရားတွေရှိတာတွေဘာမှတွေးတော့မနေပဲနဲ့ ဒီကနေ့ကစငါတို့လည်းပဲကုသိုလ်ကံအသိတွေကိုတည်တဲ့ရအောင်ကြိုးစားပြီးတော့ပြုလိုက်မယ်အဲ့ဒီကုသိုလ်ကံအသိရဲ့တနည်းနည်းတစ်ချိန်မှာချမ်းသာတွေပြီးမယ်အလေကိုငါတို့သီးခံဆောင်လိုက်မယ်ဟဲ့ရဲ့လို့နားလိုက်တဲ့တရားပေါ်မှာသင်ခန်းစာလေးတွေယူပြီးတော့ကြည်ကြည်နက်နက်လေးပြန်ငါတွေ့အမှန်လေးတွေပေါ်ပြီးဆိုရင်ဖြင့်ကြည်ကြည်နက်နက်ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာဟာပီတိဖြာကြကုန်လ
du ta du lo kho da tu ra ga do mye lao do ye kao mye te chui jo tan go ba ta tha thong jai thong wa nom ya ha yue kao swa ma thui chu ye lai ja li gong ya ta di
มาลาวาสารเชิญเมียพะยาสารเชิญเมียพ่อจะอดอการเนี่ยปัญญาโตเดียรมยาบุพยาติบิโรมยานาจายาติบาอดีตปัญญาญาณดูรู้ผู้มาพิจารณาเอาไม่เพียบอะไรเชิญเมียพะยาดูบาโตเจ้าเดียรู้อุโสโตอาภิเลกาวสารเชิญเมียอิติลากงตมาริกงยิ่งญาณกงลูกอุโสโตอาภิเลกาวลูกเววุฒุเนตวะตมาบุษามยาสักการุรังกบิวาเชิญเมียพะยา ตาลูกเขาจะว่าตาลูกสลับบีนับเพื่อมีบาเมียอาหมูทายุยอุเมียเอาทอมิมีเอมีตาสุมหูยาลาเดียวเวมาเดลูเชียมาธรรมะบูชาลูดองวยแจงอาดิลูด้านนับเชียบาเดธรรมะบูชาลูดองวยแจงอาดิโกลูด้านเบบาเยอุเมียเอาทอมิมีเอมีตาสุอาบัญญัติอาบาเดกบิยาการะกาพีอุเมียสุยมาและขยายอยู่เบบาขมยา อาลูกเขาจะว่าขมยาอาลูกอาลูกอาลูกว่าเพียเสร็จแล้วบีผมโอนเนี่ยมาเข้ามาเว้ยช่วยใจมาธรรมะบูชาลูดองเว้ยแจ้งอาดาวเดี๋ยวน่าจะเราจะเราจะได้ธรรมะไม่สุยตุโรเซียนเนี่ยเด็กว่าคนเนี่ยจะมีคนเนี่ยตามยามาธรรมะบูชาลูดองเว้ยเสร็จเสร็จเองอาดาวต้องดองคนเนี่ยอาเซจี ยากกว่าดูมามีมีดูลูกันยาสีแดงวยลูกธรรมะบูชาลูดองวยแจ้คนเนี่ยเดินเชื่อบาร์เดซื้อซื้อบ้านธรรมะบูชาลูดองวยมีอะไรกูธรรมะบูชาลูดองวยมีอะไรกูอุโสมาสักการลูดังเบี้ยบายลีดาสวาบัญญัติอะไรกับพี่อากาศอะไรกับพี่เสียจีอุ้มยังสวยมาเสียเลยเล็กขยันอยู่เบี้ยบาร์ขมยาตาดูตาดูตาดูบ้าพี่ กันนี่ธรรมะตัวเองจะเอาเวลาจ้าเลยธรรมะไม่สุยตุโรเซียมีอามาสู้บ้างกูรังวยนั่นเสียตรงดิงอาตรงดงดงเนี่ยคนนี้อ่างอาเสียเจ็บเสียบาดเลยลูกเชียนลูกมาบ้างตุโรกังลูกขมยาอันนี้เดียวเวจีหาเดียวเวจีมาไม่มีดูดูด้านเนี่ยฐานะก้าวมือสู้ดูดูกูวันมีเอาซะตัวรู้ดามยัยมยัยก็เลยจับบักขมยาอาดูอาดูอาดูว่าพี่ เสร็จแล้วพี่เสียรอเชื่อมีอะไรพี่อาจจะมีดูยูดีสว่าชาวท่าอับบาเลยพี่อาขณะสิ่งอะไรลูกเชื่อลูกมาบังตัวกันดูลูกนั้นท่าเรือเจ้ลูกนั้นท่าเจ้าดอท่านักกู้สู้กังมุมยากูต้องเดินผงดามยาจูดียามยาดูว่าเสียเสียรอเชื่อมีอุ้งสาวีเยี่ยเสตุนชะยาดามบีบีว่ายังพี่อาจจะมีดูยูดีสว่าชาวท่าอับบาเลยพี่อาพลาดเราเจ้าตัวนะนี่เล็กเด็ก เส้นเดินนี่เต็มเลยอย่างนี้เปลี่ยนด้านเส้นสวยเปลี่ยนด้านเส้นสุดท้ายก็ไปโน้บอกเดี๋ยวเราเลยมันยองอีกจุดเลยมันยองเนี่ยนะเป๋มามาบอกดีที่ด้านล่างที่ด้านบนเราเสียเราพี่ไอ้ดาวปีนตัวก่อนนะด้านนั้นนี่เป็นน้อยบ้านนี่พี่อีเปรย์ละคงเนี่ยที่ ก็งูนกกงนกอ่ะพี่ไอ้มาเชียร์ยันตะลามาตีเย่ตีเย่
November dia kan April aku netiu, cian ngaya me. Ini ngaya kan ibu mau visa boleh, dua mahu tu cian dah. Kalau nak sedai mama tu, kenal ni ayu ni lah. Ke alam, tahu dia mau mewah no. Ke alam visa cian me, visa cian ada masih bau, visa gua kai. Tiada tu cai dek, dudu pawai orang cian. Alolai so, ita no punya. Atawakaya Vahahotu Shempaya Viromyati Yandiyaku Mati Lushen Yandayaka Umye Aung Yandayaka Ma Tomye Mye E Pidazu Myanye Pawai Yisa ปองพัจจาวิอมิยะสงโฆเตยะอนุโรธเนี่ยกุโตกองมุสุสุโรติอาโตเตยะลีปาโกยาผิดตอเนิบังโกไม่อยากเอาเยสาวไหนดีขึ้นบาสีตา เสียมยาพยาเป็นเยกูยาชีเกตโตกุโตมยาอิอภูวากาโกปิวาบูปวาเสยาตมาจีสุเสียมยาสาธายอาโลนตัดวานับยามาดูอาคุโตอัญญาปิวิอาบาอิ มียายุยความยาววันตาตาดูคนไหนมีเลยความยาตัวผมบอกว่านายยามาชันตาวันตาญาติชิดยาบาสีตัวอะไร Yamnya chanda yabhati bhyā. Mire suna bhyabhati bhyā.